ဒီနေ့တော့နှုတ်ကပတ်တော်ဝင်ငါဝေယံပြင်ဆင်ထားတဲ့ title လေးခေါင်းစဉ်လေးကတော့ The Difference of New Covenant from God နော်ဖျားထံမှာရရှိသောပရိညင်တရားသစ်ဤခြားနာမှုဆိုတော့ဖျားပြီးတဲ့ပရိညင်ဆိုတာကနှစ်မျိုးရှိတယ်ပရိညင်တရားသစ်လည်းရှိတယ်ပရိညင်တရားဟောင်းလည်းရှိတယ်ပေါ့နော်ဆိုတော့ဘာလို့အသစ်ထပ်ပြီးလဲဆိုတော့အဟောင်းကအားမရှိဘူးမလိုက်လျှောက်နိုင်ဘူးလူခွန်အားအစွမ်းနဲ့မလုံဆောင်နိုင်တဲ့အတွက်ကြောင့်မလို့လူကလည်းဖျားရဲ့ဂတိနော်တစ္ဆာနဲ့မကြိုက်ဘူးဆိုရင်ဖျားကလည်းမပန်ဖို့တော့မမစားတော့ဂတိညင်းဆိုတော့ဖျားနဲ့လူနဲ့ဂတိတစ္ဆာထားခြင်းဖြစ်တယ်ဆိုတော့ဒါဖျားသခင်ကသူပေးထားတဲ့ဒီပရိညင်တရားဆိုတဲ့ဂတိတစ္ဆာနော်အဲ့ဒီတစ္ဆာအတိုင်းလိုက်လျှောက်ရင်ဘုရားလည်းမဆမယ်လို့ပြောထားတာလေဆိုတော့လူကမိမိခွန်အားအစွမ်းနဲ့မလိုက်လျှောက်နိုင်တဲ့အခါကျတော့ဘုရားလည်းမဆတော့ဘုရားလည်းမကြည့်ရှုတော့နော်မပြုစုတော့ဆိုတော့လူတွေအတွက်ကဘုရားရဲ့ပံ့ပိုးမှုမပေးနိုင်တော့တဲ့အတွက်ကြောင့်ဘုရားသခင်ကကဲကောင်းပြီဘုရားနဲ့လူနဲ့နော်ဆက်သွယ်မှုဟာဒီဝိကွာသွားပြီပေါ့နော်နီးကပ်မှုမရှိတော့ဘူးပံ့ပိုးလို့လည်းမရတော့ဘူးဆိုတော့ဗြိညက်တရားအစ်စ်ကိုထပ်ပြီးတော့ပြင်ဆင်ပြီးတော့လူကျေးဇူးပြုတယ်လူနဲ့နီးနီးကပ်ကပ်တဟာရဖွဲ့တယ်ဆိုတော့ဗြိညက်တရားဒီကတော့ဘာလဲဆိုတော့ယေရှုခရစ်တော်ပဲခရစ်တော်ကဗြိညက်တရားသစ်ဆိုတော့ဗြိညက်တရားဟောတော့မောရှေရဲ့လက်ထဲမှာဘုရားသခင်ကပညတ်တော်တွေကိုပေးပြီးတော့မှမောရှေဥဆောင်မှုနဲ့ဒီတွားရတဲ့ပရိညင်နော်မောရှေရဲ့ဥဆောင်မှုနဲ့လိုက်လျှောက်ရတဲ့တရားစကားလေးတွေဒါပရိညင်တရားသစ်ကတော့ယေရှုခရစ်တော်ပါပဲယေရှုခရစ်အားဖြင့်ဘုရားပြင်ဆင်ပေးထားတဲ့ဂျေဇုတရားနီလန်နော်ခရစ်တော်အားဖြင့်ပဲခံစားရတာပရိညင်တရားသစ်ကဆိုတော့နည်းနည်းတော့ထူးဆန်းတယ်ထူးခြားတယ်ဒါကြောင့်ခြားနာသောပရိညင်ကျမ်းစကားလုံးမှာသုံးထားတဲ့စကားလုံးလေးကပရိညင်တရားဟောင်းနဲ့မတူတဲ့ခြားနာသောပရိညင်တရားသစ်လို့သုံးထားတာဆိုတော့ the different of new covenant เนาะဆိုတော့မတူဘူးပေါ့နော်ထူးခြားမှုရှိတယ်ဆိုတော့ဘယ်လိုထူးခြားတာလဲဆိုတဲ့အပိုင်းလေးကိုဆရာဒီနေ့ဝင်ခမယ်เนาะဆိုတော့ရွေးချယ်ထားတဲ့ကျမ်းပိုက်ကလေးကိုဖတ်ကြည့်အောင်ဟေဘရဲခန်းကြီး၈အငယ်၈နဲ့9နဲ့ကိုဖတ်ပြီးတော့ဒီနေ့သင်ခန်းစာလေးစဉ်းစားဖို့ဖြစ်ပါတယ်ပထမပဋိညာဉ်တရားကိုထာဝရဘုရားသည်အပြစ်တင်၍မိန့်တော်မူသည်ကငါသည်ဤလူမျိုး၏ဘိုးဘေးတို့ကိုလက်ဆွဲ၍အေဂုတ်တုပြည်မှဆောင်းသွားသောအခါသူတို့၌ငါပေးသောပဋိညာဉ်တရားနှင့်ခြားနာသောပဋိညာဉ်တရားတစ်ကိုဣသရေလအမျိုးသားယူဒအမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်မည်အရင်ငါပေးဖို့သောပဋိညာဉ်တရား၌သူတို့သည်မတည်ကြငါသည်လည်းသူတို့ကိုမကြည့်ရှုပြုစုပဲနေအဲ့တော့ခြားနာသောပရိညင်တရားသစ်ကိုထပ်ပြီးတော့ပြင်ဆင်ပေးလိုက်တယ်เนาะအရင်တော့ဣသရေလလူမျိုးတွေကိုပေးတယ်အေဂုတုပြည်ကနေလက်ဆွဲပြီးတော့เนาะဂတိတော်နဲ့အညီခေါ်ဆောင်တယ်ဒါပေမဲ့သူတို့ကဖျားစကားနားမထောင်ဘူးစကားနားမထောင်တော့လဲเนาะဘုရားကျေးဇူးမပြုတော့ဘူးဒါကြောင့်ဒီအားမရှိတဲ့အားနည်းတဲ့ပရိညင်တရားဟောင်းကိုဖယ်လိုက်တယ်တော့ဆိုတော့အဟောင်းဆိုတော့လေတဖြည်းဖြည်းနဲ့ဟောင်းနှွမ်းတော့ပျောက်ကွယ်သွားတာပေါ့ပျောက်ကွယ်သွားတော့ပရိညင်တရားအစ်စ်ကဒီနေ့တို့တွေမျက်မှောက်ကာလယခုကာလမှာပရိညင်တရားသစ်နဲ့တို့တွေရှင်းတန်မှုဖြစ်တယ်ဆိုတော့ဘုရားသခင်ကပရိညင်တရားသစ်ကိုယေရှုခရစ်တော်အားဖြင့်ပြင်ဆင်ပေးထားတဲ့အတွက်ကြောင့်မလို့ဘာအကျိုးကျေးဇူးရှိလဲဆိုတော့နော်ဝိညာဉ်ရှင်သန်မှုဖြစ်စေတယ်အရင်တော့ဒီအဖြစ်တရားကြောင့်ပညာတရားကြောင့်အတိလို့ဘုရားသခင်ရှိမှတတ်မှတ်ခြင်းခံထားရတယ်ဘုရားလည်းမကြည့်ရှုမပြုစုတော့ဘူးမပံ့ပိုးတော့ဘူးဒါပေမဲ့ဒီနေ့စိတ်ဝိညာဉ်ထဲမှာရှင်သန်ခွင့်ရတယ်ယေရှုခရစ်တော်အားဖြင့်ရှင်သန်ခွင့်ရသည်သာမကဒီနာခံတတ်တဲ့ဝိညာဉ်ဆန္ဒလေးနဲ့
ကြိုးစားအားထုတ်ဖို့အခွင့်ပေးလိုက်တာပဲဖြစ်တယ်ပရိညင်တရားသေးဆိုတဲ့အခါမှာတော့ဟိုရှိတော့ပြည့်ညက်တရားတွေနဲ့เนาะတို့တွေကိုတတ်မှတ်ပြီးတော့ကျင့်ခိုင်းတာမဟုတ်တော့ဘူးဘာလို့လူရဲ့ခွန်အားအစွမ်းကလေ limit ရှိတယ်လုံနိုင်တဲ့သူတွေလုံတာပေါ့လုံနိုင်တဲ့သူကျတော့လေလုံပြီးတော့ဝါကြွားတယ်ထောင်လွှားတယ်ရှေးကာလမှာပြန်ကြည့်ရင်တော့မှဒီ parish တွေဆိုတာကဒီပရိညင်တရားဒီပြည့်ညက်တရားတွေကိုသူတို့ကဟိုလိုက်လျှောက်နိုင်တဲ့သူတွေဖြစ်တယ်အဲ့ဒီကကျတော့သူတို့ကစီကံတတ်မှတ်ချက်လေးတွေထပ်ပြီးတော့တိုးပြီးတော့သူတို့ကကာကွယ်တဲ့နော်စီကံလေးတွေသူတို့ရဲ့ဟိုအကျိုးစီးပွားအတွက်နော်သူတို့ရဲ့ဟလာအဆင့်မြင့်နဲ့နော်အဆင့်မြင့်တဲ့စနစ်တစ်ခုဆိုတော့သူတို့ကဘာလဲဆိုတော့သူများထက်ပိုပြီးတာနေတဲ့သဘောပေါ့သူကပြည့်ညက်တရား613ချက်ဟိုတတ်မှတ်လိုက်ပြီးတော့မှသူများထက်ပိုပြီးလုံနိုင်တဲ့သူတွေဆိုပြီးတော့သူကဟိုလူယိုသေးရှင်ယိုသေးเนาะသူများတဲ့နည်းနည်းလေးအဆင့်မြင့်တဲ့သူအဆင့်တန်းခွဲလိုက်တာပေါ့เนาะအဆင့်တန်းခွဲလိုက်တာဝိစားစီရင်မှုမှာလည်းခွဲလိုက်တယ်ပြည့်ညက်တွေလည်းပိုလိုက်နာနိုင်ရင်တော့မကောက်သူကကာထားတာဘလို့ကာလဲဆိုတော့ဥမာတို့တွေဖျားဝတ်ကိုငါတို့ကပြုရတဲ့အတွက်ကြောင့်မိဘနဲ့ပတ်သက်တဲ့ဝတ္တရားလေးတွေငါတို့ပြုစရာမလိုတော့ဘူးဆိုတာမိဘကိုယူတည်စွာလည်းပြုစရာမလိုတော့ဘူးဆိုပြီးတော့သူတို့ကိုကာထားတဲ့ပြည့်ညက်တွေထပ်ပြီးတော့တိုးချဲ့တာထပ်တိုးပြီးတော့မှသူတို့ရဲ့ရက်တည်မှုเนาะသူတို့ရဲ့ဒီဟလာဟိုအဆင့်အတန်းတစ်ခုကိုသူတို့ကမြင့်တင်ထားတာเนาะဆိုတော့အဲ့ဒီရောက်ယေရှုခရစ်တော် point down လုပ်တယ်လေထောက်ပြတယ်နော် point မင်းတို့ကပြည့်ညက်တွေတော့ကျင့်ကြတယ်နော်ပြည့်ညက်တွေတော့ကျင့်ကြပြီးတော့မှမင်းတို့ကဘုရားဒီမိဘကိုယူသေးစွာပြုရမယ်ဆိုတဲ့ဟာဘုရားသခင်အလိုတော်ရှိတဲ့ပြည့်ညက်တွေကိုလျှောက်ပတ်စွာပယ်တယ်နော်သူတို့ကဆေဘတ်ဖို့တွေပါလေပြီးတဲ့အခါမှာအသေးစိတ်ပေါ့နော်လျှူရွက်တို့ပင်စိမ်းတို့စမွတ်တို့ဇီယာတို့ဒီတိဖွားအပင်လေးတွေတောင်မှတိကျကျငါတို့ဆေဘတ်ဖို့ကိုဖေးတယ်ဒါမဲ့တရားသဖြင့်ကျင့်ခြင်းဂယုဏတရားကိုနှစ်သက်ခြင်းဆိုတဲ့ဘုရားအလိုရှိတဲ့အရာလေးတွေဆိုစိတ်နှလုံးထဲကကျေးဇူးတင်တဲ့စိတ်နဲ့ပြီးတာမဟုတ်ဘူးလေဆိုတော့လောက်ရမယ်ဆိုတဲ့အကျင့်တရားကြီးနဲ့ပြီးတဲ့အတွက်ကြောင့်ဘုရားလက်မခံခရစ်တော်ကိုယ်တိုင်ပြောတာပါပဲနော်အဲ့တော့ဟိုလောက်တဲ့အရာတော့မှန်တယ်လူရှိမှာဒါပေမဲ့ဘယ်လောက်လုံနိုင်မှာလဲဘယ်လောက်တိတိကျကျလုံနိုင်မှာလဲလူအနေနဲ့တိတိကျကျလုံနိုင်နေဆိုပေမဲ့လေဘုရားသခင်ကစိတ်နှလုံးမှန်တဲ့တော့လက်မခံဘူးလို့ဒီ parish တွေကျန်တဲ့ဆရာတွေကိုလေဆုံးမတုံ့တင်တာအဲ့တော့ဒီပရိညင်တရားဟောင်းကစံချိန်မမီဘူးအားမရှိဘူးဟိုမိမိခွန်ကအစွမ်းပေါ်မှာအမိပြုတ်ပြီးတော့ကြိုးစားအားထုတ်ရတဲ့အတွက်ကြောင့်မလို့เนาะဒီကလိုက်နိုင်တဲ့အခါကျတော့လည်းထောင်လွှားတယ်မလိုက်နိုင်တဲ့အခါကျတော့လည်းဘုရားသခင်မဆာမှုမခံစားဘူးဆိုတော့ဖျက်လိုက်တယ်ဆိုတော့ new covenant ဆိုတဲ့ပရိညင်တရားသစ်ကိုပြင်ဆင်ပေးတာအဲ့ပရိညင်တရားသစ်ကိုဒီနေ့ကောင်းကောင်းသဘောပေါက်ဖို့เนาะအဲ့ဒါလေးဝင်ငါခြင်းတယ်ပို့ပြီးတော့နားလည်အောင်သူနဲ့တွဲထားတဲ့ကျမ်းပိုင်ကလေးမာလခိအနာဂတိကျမ်းအခန်းကြီး1မှာကြည့်အောင်မာလခိအနာဂတိကျမ်းဆိုတာကဓမ္မဟောင်းရဲ့နောက်ဆုံးเนาะစာဆောင်ဖြစ်တဲ့အခန်းကြီး2အငယ်9နဲ့9ထိအကြည့်အောင်ငါဖွဲ့သောအသက်ပဋိညာဉ်ငြိမ်ဝှက်ခြင်းပဋိညာဉ်သည်ထိုအမျိုး၌ရှိ၏ငါကိုကြောက်ရွံ့၍ငါ၏နာမတော်၌ထိတ်လန့်သောကြောင့်ငါဖွဲ့၍ပြီ၏ထိုအမျိုးသည်တစ္ဆာတရားစကားကိုပြောတတ်၏သူနှုတ်၌အပြစ်ကိုရှာ၍မတွေ့ငြိမ်ဝှက်ခြင်းတရားဖြောင့်မတ်ခြင်းတရားအတိုင်းငါနှင့်အတူသွားလာ၍များစွာသောသူတို့ကိုဒုက္ခအပြစ်မှလွှဲရှောင်စေတတ်၏ဖြစ်ပရောဟိတ်၏နှကမ်းသည်ပညာကိုစောင့်ရမည်သူ၏နှုတ်၌လူတို့သည်တရားတော်ကိုရှာရကြမည်။ကြောင့်မူကားသူသည်ကောင်းကင်ဘုရားအရှင်ထာဝရဘုရားစေလွတ်တော်မူသောတမန်ဖြစ်၏။ဆိုတော့ဒီလူမျိုးဆိုတာကလေဝိလူမျိုးကိုပုံဆောင်ပြီးရေးတာ။ဒီဣသရေလအမျိုးအနွယ်ထဲမှာလေဝိလူမျိုးကဘုရားရွေးကောက်တဲ့ယေဘရဟိတ်လည်းဖြစ်တယ်နော်။ဆိုတော့ဘာဖြစ်လဲဆိုတော့ဘုရားကိုကြောက်ရွံ့နေဘုရားရဲ့နာမကြောင့်ထိတ်လန့်နေတယ်ဆိုတော့ဟို
ဣဇာလူမျိုးတွေကမောရှိတောင်ပေါ်တက်တဲ့အချိန်မှာနွားရုပ်တုကိုကိုွယ်တဲ့အချိန်မှာသူတို့ကမကိုကိုွယ်ဘူးထာဝရဘုရားရှိမှပြက်ပြက်တသားပေါ့နော်ရက်တည်တယ်သူတို့လုံးဝဘုရားပေါ်မှာကြောက်တယ်ဘုရားနာမကိုယုံကြည်တယ်နော်ဘုရားနာမကြောင့်ထိတ်လန့်တဲ့အခါမှာဒီအမျိုးကိုဘုရားသခင်ကသူ့ရဲ့ဂတိတော်နဲ့ပတ်သက်တဲ့အရာလေးတွေကိုအပေးပြီးတော့မှုဆောင်မှုပေါ့နော်မှုတော်ဆောင်မှုဘုရားအကြံစီကိုပေးတည်တယ်ဘုရားအလိုတော်ဆောင်မှုရန်အတွက်နော်ရွေးချယ်ပြီးခွဲခန့်လိုက်တဲ့ special choice ဒီလေဝိလူမျိုးဒီနေ့လေ new covenant ဆိုခရစ်တော်အဖြစ်ယုံကြည်သူတွေကလေဝိအမျိုးအနွယ်ဖြစ်လာတယ်ဒါကြောင့်ယေဘရဟိတ်မျိုးဟလာဟိုပေထရုမှာဆိုအားလုံးဒီကျမ်းပိုက်ဆိုလွတ်တော်ရတယ်လေမောင်မိုင်းမှာအံပွဲသောအလင်းနဲ့ဆိုခေါ်သွင်းတဲ့အတွက်ကြောင့်မလို့ဟလာပိုင်ထိုက်သောအမျိုးယေဘရမြင်းစည်းစိမ်ရှိသောယေဘရဟိတ်အမျိုးရွေးချယ်သောအမျိုးဖြစ်တယ်ဆိုပြီးတော့ပေါ့နော်တိပေနှစ်ကိုမှာအမြဲတမ်းကြွေးကြော်လေးရှိတယ်ဒါပေမဲ့ तू ကအထိပ္ပယ်ကိုသဘောပေါက်ဖို့လိုတယ်ယေဘရဟိတ်မျိုးဆိုတော့ဘုရားအသုံးပြုတာဘုရားရဲ့အသုံးခံရတာဘုရားသခင်ရွေးချယ်တာဘုရားသခင်ခိုင်းတာနော်ဆိုတော့ယုံကြည်သူတိုင်းကဘုရားရဲ့အမှုတော်ဆောင်ဖို့အတွက်အခွင့်အရေးပေးထားတယ်အခွင့်အရေးပေးထားတယ်စိတ်လုံးမှန်ကန်ရင်ဘုရားသခင်ရွေးကောက်တယ်ယုံကြည်သူတိုင်းအဲ့ဗြိညင်တရားသစ်ပဲဗြိညင်တရားသစ်ကအားလုံးလည်းသိတဲ့အတိုင်းဗြိညင်တရားသစ်ကစာအုပ်ထဲမှာကြောက်ပြားပေါ်မှာပေးတဲ့ပညတ်တွေမဟုတ်တော့ဗြိညင်တရားသစ်ဆိုတာသင်တို့ရဲ့စိတ်လုံးထဲမှာရေးထားမယ်သွင်းထားမယ်လို့ပြောတယ်လေနော်အသားနှလုံးကိုပြီးမယ်ကြောက်နှလုံးကိုဖယ်တယ်မာကြောတဲ့စိတ်နှလုံးတွေကိုဖယ်ပြီးတော့အသားနှလုံးခန်းစားချက်ရှိတယ်လို့ဘုရားနဲ့ပတ်သက်တဲ့စန္ဒဘုရားနဲ့ပတ်သက်တဲ့နော်အရာကိုအာယုံပြုတ်တတ်တဲ့နှလုံးသားလေးအဲ့နှလုံးသားပေါ်မှာလည်းဘုရားရဲ့ပြည့်ညတ်ကိုရေးထားမယ်ထက်သွင်းပေးမယ်နော်သင်တို့ဒီလေငါဤလူဖြစ်မယ်ငါဒီတဲ့သူတို့ဤသင်တို့ဤဘုရားဖြစ်မယ်ဆိုပြီးမှသူကဘုရားရဲ့ပြည့်ညတ်တွေဘုရားပြောခြင်းတဲ့အရာတွေကိုစိတ်ထဲမှာထည့်ပေးတာဆိုတော့ဗြိညင်တရားသစ်ဆိုတာတော့စာအုပ်ထဲမှာကြောက်ပြားပေါ်မှာနော်တတ်မှတ်ချက်နဲ့တွားတာမဟုတ်တော့လူရဲ့အတွင်းထဲမှာဝိညာဉ်တော်အားဖြင့်သူကလမ်းပြဘုရားရဲ့နှုတ်ကပတ်တော်ကိုနှိုးဆော်တယ်အထဲထဲမှာတယောက်စီးစီရဲ့စိတ်လုံးထဲမှာထည့်ပြီးတော့မှသူကတွင်းထားပြီးတဲ့နော်လမ်းပြပြီးတော့ခေါ်ဆောင်တဲ့တရားဖြစ်တယ်ဗြိညင်တရားသစ်နော်အဲ new covenant ခြားနာတယ်တဲ့ဆိုတော့ဘာသာတရားနဲ့လည်းခြားနာတယ်ပြည့်ညတ်တရားနဲ့လည်းခြားနာတယ်နော်ဆိုတော့လူသမတ်ချက်တွေနဲ့လည်းခြားနာတယ်လောကီပညာလောကီတရားတွေနဲ့လည်းခြားနာတယ်ဘာဆိုတော့ဘုရားသခင်ရဲ့ဝိညာဉ်တော်ကိုယ်တိုင်ကအတွင်းထဲကနေပြီးတော့မှလှုံ့ဆော်အတွင်းထဲကနေပြည့်ညတ်ကိုပြီးတာဘာလို့စင်ကြီးစေခြင်းတလဲဆိုတော့ဝိညာဉ်အလိလာတဘာဝနဲ့သူကထိန်ချောင်းပြီးတော့လမ်းပြတဲ့တရားဖြစ်တယ်အဲ့တော့စိတ်ဝိညာဉ်ထဲမှာဘုရားသခင်ဝိညာဉ်တော်ကိုယ်တိုင်ထိန်ချောင်းလမ်းပြရင်လေဟိုးဗြိညင်တရားဟောင်းနေလည်းသူကကြိုက်တယ်ဘုရားသခင်ပေးထားတဲ့ပြည့်ညတ်နဲ့လည်းတွားပြီးတော့ကြိုက်တယ်နော်ဒါပေမဲ့ပြည့်ညတ်တော်တွေကိုမြေလှန်ရှာဖွေပြီးတော့မိမိခွန်အားစွမ်းနဲ့လိုက်လျှောက်တာမဟုတ်တော့ဒါပေမဲ့ဝိညာဉ်တော်ရဲ့ပဲ့ပြမှုနဲ့တွားရင်ဗြိညင်တရားဟောင်းနေလည်းကြိုက်သွားတယ်အဲ့ဒါထူးခြားတယ်အဲ့တော့ခြားနာတော့ဗြိညင်တရားလို့ခေါ်ပါတယ်နော်အဲ့တော့ဒီမှာကြည့်တဲ့အခါမှာအဲ့ဒီဗြိညင်တရားကဘလောက်အကျိုးကျေးဇူးရှိတယ်လဲဆိုတော့နော်အသက်ပဋိညာဉ်နော်မာလကိနှစ်မှာနော်အသက်ပဋိညာဉ်ငြိမ်ဝှချင်းပဋိညာဉ်ကိုတဲ့သင်တို့ကိုဖွဲ့ပြီးတယ်ဖွဲ့စည်းပြီးလိုက်တယ်ဒီပဋိညာဉ်တရားကိုဘုရားနဲ့လူနဲ့နော်ဖွဲ့ပြီးလိုက်တာဆိုတော့အသက်ဆိုတာရှင်သန်မှုဝိညာဉ်ရှင်သန်မှုနီးလန်းရတယ်နော်ဝိညာဉ်ရှင်သန်မှုနီးလန်းရတယ်စိတ်ဝိညာဉ်တွေကနေပြီးတော့ဘုရားသခင်ထိန်းသွားတယ်ဝိညာဉ်ရှင်သန်မှုနီးလန်းပြီးတော့မှဘာလဲဆိုတော့ငြိမ်ဝှချင်းပဋိညာဉ်ဆိုတော့ငြိမ်ဝှစွာနေရတယ်ဆိုတော့ဒီလောက်ပူလောင်မှုနော်နေဝိုင်းရံနေတဲ့လောကကြီးထဲမှာကဘာကြီးထဲမှာငြိမ်ဝှစွာနေရတယ်နော်ဘုရားတာဝန်ယူမှုနဲ့သွားရတယ်ဘုရားကွယ်ကာမှုအောက်ထဲမှာအတောင်တော်ရိပ်အောက်ရဲ့အတောင်တော်ရဲ့လုံခြုံမှုနော်သင်ဘေးမှာလူတစ်ထောင်သင်လက်ရဘက်မှာလူတစ်ထောင်လဲတော်လဲ
တင့်ကိုမထီးမခိုင်းနိုင်ရသူဒီငါ့ကိုချစ်တော့ကြောင့်သူ့ကိုငါကယ်လွတ်မည်နော်မျိုးမျိုးသောဆင်းရဲဒုက္ခတွေကကယ်လွတ်ခြင်းချမ်းသာအတောင်တော်အမွှေးနဲ့အုပ်ထားမယ်ဖုံးအုပ်ထားမယ်ဆိုတော့ညီဝတ်စွာနေရတဲ့အသက်တာအဲ့ဒီသူကဘာတူလဲတဲ့ဖះကြောက်အောင်လေသူဒီဖះသခင်ကိုကြောက်အောင်တော့ကြောင့်နာမတော်ကြောင့်ထိတ်လန့်တော့ကြောင့်တင့်ကိုပရိညင်တရားတစ်ဖွဲ့အဲ့ကလေးကဖះသခင်ဖွဲ့ထားပြီးသားနော်ဖွဲ့ထားပြီးသားဖះရဲ့ဂတိတော်အထူးဆိုတော့ဣသရေလလူမျိုးတွေကပရိညင်တရားဟောင်းနဲ့နော်ခြာလပတ်လည်နေပြီအဲ့အခါမှာလေဝိလူမျိုးကအထူး special ဖះသခင်ရဲ့ရွေးကောက်ခြင်း၊ကွယ်ကာခြင်းနော်ဝိညာဉ်ရှင်တမှုနီလန်းကိုသူ့အပ်ပြီးတယ်ဒီနေ့လဲလေဝိလူတွေကိုအပ်ပြီးလို့တို့တွေလည်းရရှိတယ်ဒီအကျိုးကျေးဇူးနော်ဘုရားသခင်ကသူ့နှုတ်၌တစ္ဆာသူ့နှုတ်ကလည်းတစ္ဆာစကားကိုပြောတတ်တယ်ဆိုတဲ့အခါမှာတမန်တရားပဲပြောတာပေါ့နော် truth ပြီးတော့မှသူ့နှုတ်မှာလည်းအပြစ်ကိုရှာမတွေ့ဘူးလေဆိုတော့ဘုရားရွေးချယ်ထားတဲ့သူပရိညင်တရားတစ်နဲ့ရှင်းတဲ့သူတယောက်ကလေနော်ပြောတဲ့စကားအစထိမ့်ထိမ့်သိမ့်သိမ့်ရှိတာပေါ့နော်ဆိုတော့အပြစ်တင်ခွင့်ကင်းတဲ့အပြောအဆိုဆိုဘုရားခင်ရဲ့အထိန်နဲ့သွားတဲ့သူကလေအဲ့ဒီအကျိုးကျေးဇူးရရှိတယ်အဲ့တော့ဒီနေ့ပရိညင်တရားတစ်ကိုကောင်းကောင်းသဘောမပေါက်တော့ပရိညင်တရားဟောင်းနေမှာပဲ religious walk ဘုရားနဲ့ပတ်သက်တဲ့ဟာတွေဝတ်ပြုနေတယ်ကြီးကြီးမားမားပေါ့နော်ဝတ်ပြုကိုးကွယ်တဲ့အရာကြီးကို heavy ထားတယ်ပြီးတော့မှကြီးကြီးမားမားဟလာministry ကြီးတွေကြီးမားတဲ့ပွဲလန်းသဘင်ကြီးတွေကိုပဲအာရုံစိုက်တာအဲ religious တွေမှာပဲအဲ့ဒါကခုန parish ရဲ့ဝတ်ပြုကိုးကွယ်ခြင်းတွေနော်အဲ့သဘောပြန်ဖြစ်သွားတာအဲ့သဘောအဲ့ဒီຢာပဲအာယုံစိုက်တဲ့ခါကျတော့ဗရိညင်တရားဟောင်းပြန်အသက်သွင်းနေတာဒါပေမဲ့အသက်ကမဝင်ဘူးအသက်ကဗရိညင်တရားသက်ပါပဲရှိတာဝိညာဉ်တော်ရဲ့ပဲ့ပြင်မှုလမ်းပြမှုလမ်းညွှန်မှုနဲ့သွားရသူတယောက်ကလေဖះပဲထိန်းသွားတယ်လူကကိုထိန်းလို့မှမရတာနော်အားနေတယ်လေဖះထိန်းချောင်းသွားတဲ့ခါကျတော့ပြောတဲ့စကားလေတစ္ဆာစကားတဲ့နော်တမန်တရားကိုသူပြောတယ်ပြီးတော့မှအပြစ်လည်းထောက်ဆရာမရှိသူစကားပြီးတော့မှဖြောင်းမဲ့ခြင်းတရားညီတခြင်းတရားအဖြစ်နဲ့ခရစ်တော်နဲ့သွားလာတဲ့အတွက်ကြောင့်သူကဘုရားရဲ့တာဝန်ယူမှုနဲ့သွားရတယ်နော်ဘုရားသူနဲ့အတူရှိတယ်သူနဲ့အတူသွားလာတယ်လူမျိုးတော့လည်းသူ့ပါဇက်ထဲကနေပြီးတော့တရားစကားကိုရှာရတယ်နားထောင်ရတယ်သူပြောတဲ့စကားထဲမှာနော်တရားစကားပါတယ်ဆိုတဲ့အခါကျသူ့အမြဲတမ်းနားစွန့်ထောင်ရတယ်သူဟလာသူ့မှာတမန်တရားရှိတယ်နော်ဆိုတော့သူစီကစကားတန်ကိုနားထောင်ပြီးတော့မှလိုက်လျှောက်ရတယ်ဝိညာဉ်အကျိုးအတွက်အားထုတ်ရတယ်သူကလည်းထာဝရဘုရားသခင်ရွေးကောက်တဲ့တမန်ဖြစ်တယ်ဟိုရှိကာလာတော့တမန်တော်ပရောဖက်နော်ဒီလိုဘုရားသခင်ကတတ်မှတ်ပြီးတော့သူ့အချိန်ကာလနဲ့သူအသုံးပြုခဲ့ပြီဒီနေ့ဘုရားသခင်တမန်ဆိုတာဘုရားသခင်စီခိုင်းနေသူဆိုတာကပရိညင်တရားတည်ရဲ့အစီခံနေဖြစ်တယ်နော်ရှင်ပေါလုကတော့ငါသည်တဲ့နော်ပရိညင်တရားတည်ရဲ့ဆက်ရာကဲ့သို့ဖြစ်တယ်ပရိညင်တရားတည်ရဲ့ဆက်ရာတဲ့ဆိုတော့ तू ကပရိညင်တရားတည်ဆိုတာခုနကိုခွန်အားအစွမ်းပေါ်မှာသွားတာမဟုတ်တော့ဘူးဘုရားသခင်လမ်းညွှန်မှုဝိညာဉ်တော်ရဲ့ပဲ့ပြင်ထိန်းကျောင်းမှုနဲ့နော်အတွင်းထဲကနေပြီးတော့မှလမ်းပြသွားတာနော်ပံ့ပိုးသွားတာမဆာသွားတာဘုရားအတွင်းကလည်းပံ့ပိုးလမ်းပြတယ်အပြင်ဘက်မှာလည်းညီဝတ်စွာနေရတဲ့တက်တည်နဲ့ပို့ဆောင်ခြင်းနဲ့အဲ့ဗြိဉ္ဉ်တရားတစ်တဲမှာရှင်သန်နေတဲ့သူတိုင်းအာမခံပဲဖြစ်တယ်ဒီနေ့ဟိုရှိကာလာပဲအသက်ရှင်နေဘုရားမဟုတ်ဘူးဒီနေ့လေတို့တွေလက်ဆွဲပြီးတော့ခေါ်သွားတယ်เนาะဆိုတော့ဣသရေလလူတွေကတော့ဒီနေ့စံချိန်မမီတဲ့အတွက်ကြောင့်မလို့သူတို့လည်း chance ပေးပါတယ်သူတို့လည်းဗြိဉ္ဉ်တရားတစ်ကိုပေးတယ်ဣသရေလလူမျိုးကောယူဒလူမျိုးတွေကဒီနေ့သခင်ယေရှုခရစ်တော်အပြင်ဒီဗြိဉ္ဉ်တရားတစ်ထဲမှာရှင်သန်ဖို့အခွင့်အရေးပေးလိုက်တယ်ဆိုနားလေဒါကြောင့်ဒီနေ့ဗြိဉ္ဉ်တရားတစ်ထဲမှာ
ရှင်သန်မှုရန်အတွက်နော်အရေးအကြီးဆုံးတော့ချက်ပါလေဖះကြောက်နေခြင်းပဲဖះကြောက်ရွံ့တဲ့သူမှသာလေပဋိညာဉ်တရားတစ်ထဲမှာလိုက်လျှောက်နိုင်တယ်ရှင်သန်နိုင်တယ်အရေးကြီးဆုံးကဖះကြောက်ရင်စိတ်သိအရေးကြီးတယ်ဒါကြောင့်ပထမဆုံးပေါ့နော်ဒီခြားနာတဲ့ပဋိညာဉ်တရားတစ်ကိုဖះပြီးတဲ့အတွက်ကြောင့်ပထမဆုံးတို့တွေဆင်ခြင်ဖို့အကြောင်းအရာလေးကနော် the way of spiritual living in fear to God the way of spiritual living ဆိုတာကတော့ဝိညာဉ်ရှင်သန်မှုနည်းလမ်း in fear to God ဖယားကိုကြောင်းရွံ့ယူသည်မှုနိုင်ရရှိသောဝိညာဉ်ရှင်သန်မှုနည်းလမ်းနော်ဆိုတော့ခုနအသက်ပဋိညာဉ်ညီဝချစ်ပဋိညာဉ်လို့ပြောထားတာနော်အသက်ပဋိညာဉ်ဆိုရှင်သန်မှုစိတ်ဝိညာဉ်နဲ့မှရှင်သန်မှုတနို့ရဲ့ဝိညာဉ်ကိုစိတ်ဝိညာဉ်ကိုရှင်သန်စီမယ်တနို့စိတ်ဝိညာဉ်နဲ့မှဘုရားရဲ့ပြည့်ညက်ကိုထည့်ပေးမယ်နော်တနို့ရဲ့အသားနှလုံးပေါ်မှာရေးထားမယ်တနို့ကငါဤစာဖြစ်မယ်နော်ကြောက်ပြောပေါ်မှာရေးတဲ့စာမဟုတ်ဘူးငါကိုယ်တိုင်ဝိညာဉ်တော်အဖြစ်ရေးတဲ့စာဖြစ်မယ်ငါတို့ကြည့်ပြီးဖတ်လို့ရတယ်ဖတ်တဲ့အခါမှာလည်းဘုရားရဲ့တက်တည်မြင်ရမယ်ငါတို့ရဲ့ပါဇက်ကလည်းသက်စာတရားရှိတယ်အဖြစ်တင်လို့မရဘူးတရားစကားကိုငါတို့ပါဇက်ကနေရှားမယ်နှုတ်ထည့်ရနေပြီးတော့သူများအားရှာဖွေရမယ်ဆိုတဲ့ဝိညာဉ်ရှင်သန်မှုနော်ဒါ spiritual living ပဲအရင်တော့အဖြစ်တရားတွေမှာသိနေတာကိုယ်ခွန်အားအစွမ်းနဲ့မလိုက်ရှောင်နိုင်တဲ့အခြေအနေဒီနေ့ခရစ်တော်အားဖြင့်ဝိညာဉ်ရှင်သန်မှုရပြီနော်စိတ်ဝိညာဉ်နဲ့မှရှင်သန်မှုရသွားပြီအဲ့တော့ကျမ်းပိုက်ကလေးကိုဖတ်ကြည့်အောင်25ခုမြောက်သောစာလံအငယ်14အဓိကပေါ့ဒါပေမဲ့စနစ်ကလေးကနေစဖတ်မယ်နော်ဆိုတော့14ကိုပဲယူထားတယ်တိုးတော့စနစ်ကနေစဖတ်ကြည့်အောင်အကျဉ်သူသည်ထာဝရဘုရားကိုကြောက်ရွံ့တတ်၏ထိုသူအားနှစ်သက်ဖွယ်သောလမ်းကိုပြညွှန်တော်မူမည်ထိုသူသည်ကိုယ်တိုင်ကောင်းမှုစွာကျင့်ဝတ်၍သူ၏အမျိုးအနွယ်သည်လည်းပြည်တော်ကိုအမွေခံရလိမ့်မည်ထာဝရဘုရားကိုကြောက်ရွံ့သောသူတို့သည်ကိုယ်တော်မြတ်နှင့်မိတ္တဟာရဖွဲ့ရသောအခွင့်နှင့်ပဋိညာဉ်တရားတို့ကိုသိရသောအခွင့်ရှိကြ၏နောက်ဆုံး14ရတော့ဖះကိုကြောက်ယူတည်တဲ့သူဟာကိုရောမြတ်နဲ့မိတ္တဟာရဖွဲ့ရတဲ့အခွင့်ပဋိညာဉ်တရားကိုသိရသောအခွင့်နော်ရှိတယ်လို့ပြောထားတာဆိုတော့ဒီစကလုံးလေးပေါ့မြန်မာလူမှာတော့နိဆရာကြီးယူသက်တန်ကဘာသာပြန်ထားတာကိုရောမြတ်နဲ့မိတ္တဟာရဖွဲ့ရတဲ့အခွင့်ဆိုတော့ဖះနဲ့အပြန်လန်ပေါ့ရင်းနှီးစွာလာပြောဆိုဆက်ဆံရတယ်ပေါ့မိတ္တဟာရဖွဲ့ရတယ်အင်္ဂလိပ်လို NIV version မှာလေဆရာဖတ်ကြည့်တဲ့အခါကျတော့အဲ့ဒီစကလုံးလေးကိုသဘောအရင်ကျသွားတယ်နော် confide CONFIDES confide so ကျမ်းစကလုံးလေးကဘယ်လိုသုံးလဲဆိုတော့ the Lord confides in those fear him the Lord confides in those who fear him so confide ဆိုတာကယုံကြည်စိတ်ချစွာပြောတာအတွင်းဒီရေးကိစ္စလေးတွေပြောတာအတွင်းကြကြပါနော်အတွင်းစကားပြောတာနော်အတွင်းရေးကိစ္စလေးတွေကိုဆွေးနွေးတယ်ဖော်ပြတယ်ယုံကြည်စိတ်ချစွာအနှံ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးရတယ်ဆိုတော့ကိုရောမြတ်နဲ့မိတ္တဟာရဖွဲ့ရတဲ့ဆိုတဲ့စကလုံးလေးကတော့တယောက်နဲ့တယောက်ဘုရားသခင်နဲ့မိတ္တဟာရဖွဲ့ရတယ်ဟလာအာယုံပြုပြီးတော့ဘုရားနဲ့ဆက်သွယ်ရတယ်ဆိုတာလေးကတော့ဟိုတိတ်ပြီးတော့ဒီနည်းနည်းမှုမရှိသလိုလေးပေါ့နော်ဒါပေမဲ့အင်္ဂလိပ်စလုံးကြောင့် confide confide ဆိုတာကဒါကယုံကြည်စိတ်ချစွာပြောတာမျိုးအတွင်းရေးကိစ္စလေးတွေကိုနော်ဖွင့်ဟတာအတွင်းရေးကိစ္စလေးတွေကိုဆိုတော့ဘုရားနဲ့ကိုကအတွင်းကြကြရင်းနှီးစွာဆက်ဆံခွင့်ရတာထူးကြတယ်နော်အဲစိတ်ဝိညာဉ်ထဲမှာဘုရားနဲ့ပေါင်းတင်တဟာရဖွဲ့ရတဲ့အခွင့်အရေးအဲ့ဒါဘာတူလဲတဲ့ဘုရားကိုကြောက်ရွံ့နေသူဘုရားကိုကြောက်ရွံ့နေသူကဘုရားနှစ်သက်တဲ့လမ်းကိုပြမယ်နော်ပြောအရှိပိုင်းလေးမှာပြောတယ်လေပြောလာတယ်လေပြီးတော့မှဘုရားရဲ့တာဝန်ယူမှုဟလာကွယ်ကာမှုနဲ့အသက်ရှင်ရမယ်နော်ဆိုတော့အပြစ်ဒုစရိုက်လမ်းတွေကလည်းဘုရားသခင်က
သူများကိုလမ်းညွှန်ပေးတဲ့သူဖြစ်ခွင့်ရတယ်လာမာလခိမှာဆိုနော်အပြစ်ထဲမှာကြာနေတဲ့သူတွေဒုစရိုက်လမ်းကြာနေတဲ့သူတွေကိုတဲ့နော်ကဲလွတ်ပေးဖို့သူများရဲ့ဝိညာဉ်အကျိုးအတွက်ပါသူကကောင်းကြီးဖြစ်စီတယ်သိလားကိုအတွက်တာမဟုတ်ဘူးပေါ့နော်ဘုရားကြောက်ရွံ့တဲ့သူကပရိညင်တရားသိရဲ့အာမခံနော်တက်တည်လေးတွေရတဲ့အပြင်သူတစ်ပါးကိုလည်းကူညီနိုင်တယ်မဆာနိုင်တယ်ဘုရားအသုံးပြုခြင်းခံရတယ်ဒီမှာလည်းပြန်ကြည့်တဲ့အခါကျတော့ဘုရားနဲ့မိတ္တာရရင်းနီးပေါ့အတွင်းစီအတွင်းကြဘုရားနဲ့နော်တာယာဖွဲ့ခွင့်ရတယ်လို့တဲ့ပဋိညာဉ်တရားတစ်ကိုလည်းသိရတဲ့အခွင့်ဆိုတော့ဒီနေ့ပဋိညာဉ်တရားတစ်ဆိုတာဘာလဲနော်တွေ့နားလဲသွားတယ်ပဋိညာဉ်တရားတစ်ဆိုတာကဝိညာဉ်ရှိတမှုနီလန်ခရစ်တော်နဲ့အတူသွားလာခြင်းနော်ဘုရားရဲ့ဝိညာဉ်တော်ရဲ့လမ်းပြပဲပြမှုနဲ့အတွင်းလေးကနေပြီးတော့နော် instruction ပေါ့ divine instruction ဝိညာဉ်လမ်းညွှန်မှုလေးတွေကိုခံစားရတဲ့အရာအဲ့ဒါပရိညင်တရားတွေဆိုတော့ခံစားရတယ်နားလည်ရတယ်ခံစားရတယ်ပရိညင်တရားကိုသိရတယ်ဆိုတော့လေသိနားလည်ရတယ်အကျိုးကျေးဇူးလေးတွေလည်းခံစားရတယ်ဆိုတာလေးကဒီနေ့ကျမ်းစကားအရာတော့တွေ့ရတယ်ဒါပေမဲ့ကိုယ်တွေ့ဘယ်သူခံစားရလဲရှိမှာပေါ့အဲ့တော့သမီးတို့အသက်တာထဲမှာလည်းဒီအတွေ့အကြုံလေးတွေတယောက်နဲ့တယောက်နော်မတူညီတဲ့ခံစားချက်လေးတွေနားလည်မှုလေးတွေတော့ရှိကြမှာပါပဲဒါပေမဲ့ကျမ်းစကားလုံးနဲ့သာမတွဲမိတာပေါ့နော်ပရိညင်တရားတဲ့ဆိုတာလေးရနော်အဲ့တော့ဘုရားကိုကြောက်ရွံ့နေသူအတွေ့ဘုရားပြင်ဆင်ပေးထားတဲ့ဝိညာဉ်ရှင်တန်မှုနီလန်းလေးကိုရရှိခံစားခွင့်ပေးထားတယ်နော်ဘုရားနဲ့ယဉ်နီးခွင့်လည်းရတယ်အတွင်းစီဆက်သွယ်ခွင့်ရတယ်ဆိုတော့အလိုတော်ပိုင်းခြားနိုင်တာပေါ့ဘုရားရဲ့သဘောတဘာဝကိုလည်းနားလေတယ်ကိစ္စအဝဝမှာကိုယ့်ရဲ့အတွေးခေါ်နဲ့ကိုသွားတာမဟုတ်ဘူးဘုရားသခင်ကိုနော်ပြောသွားတာဘုရားကိုနော်လမ်းပြသွားတာဘုရားကိုတိုင်ပင်သွားတာတော့တင်းတို့ကိုကျွန်လို့ဒီချင်းအစာယူမခေါ်တော့ဘူးအဆွေလို့ခေါ်မယ်ဆိုတော့မိတ်ဆွေကဲ့သို့ဘုရားသခင်ကိုတိုင်ပင်ခြင်းတယ်နော်ဆွေးနွေးခြင်းတယ်ကိုဘုရားသခင်ကအရေးတယူနော်အဲ့လောက်ထိကိုတန်ဖိုးထားတာဒါပေမဲ့ကိုကတန်ဖိုးမဲ့ဆိုတာအသက်ရှင်နေမယ်ဆိုရင်တော့ပဋိညာဉ်တရားဟောင်းထဲမှာပြန်ပြီးခြာလပတ်လေတဲ့အသက်တာဖြစ်သွားမှာပေါ့အဲ့ဆိုဘုရားသခင်ကလက်ဆွဲပြီးခေါ်ပေမဲ့နော်တင်းတို့ကငါ့ကိုစကားကိုနားမထောင်တဲ့အတွက်ကြောင့်မလို့တင်းတို့လည်းငါမကြည့်ရှုမပြုစုတော့ဘူးဆိုတော့တွားရောနော်ဒီနေ့ဘုရားကြည့်ရှုပြုစုဖို့ရန်ပံ့ပိုးဖို့ရန်ဘုရားပဋိညာဉ်တရားသစ်ကိုပေးတာပါလို့တို့တွေအတွက်ပါပဲတွဲထားတဲ့ example လေးကကောနေလီအကြောင်းတမန်တော်30မှာရှိတယ်အငယ်34 35မှာဒီကောနေလီရဲ့အဖြစ်အပျက်ကိုတမန်တော်ရှင်ပေတရုကနော်တော့မှတ်ချက်ချလိုက်တဲ့စကားစုလေးပေါ့နော်အဲ့ဒါလေးဖတ်ကြည့်အောင်တမန်တော်30အငယ်34 35အကယ်စင်စစ်ဆိုတာလေးထိုအခါပေတရုသည်နှုတ်ကိုဖွင့်၍အကယ်စင်စစ်ဖျားသခင်သည်ဤလူမျက်နှာကိုမှတ်တော်မူလူအမျိုးမျိုးတို့တွင်ဖျားသခင်ကိုကြောက်ရွံ့၍တရားသဖြင့်ကျင့်ဆောင်တော်သူသည်အထံတော်၌မျက်နှာရသည်ကိုငါသိမြင်၏God's favor အထံတော်၌မျက်နှာရဘုရားရှိမှာမျက်နှာသာပေးခြင်းခံစားရတယ်ပြန်ကြည့်မယ်ဆိုရင်ကောနေလီကခရစ်ယာန်လည်းမဟုတ်ဘူးเนาะခရစ်ယာန်မဟုတ်ဘူးသူကတခြားဘာသာကိုယ်ကွယ်လဲတော့မသိဘူးဒါပေမဲ့အဲ့ဒီချိန်ကာလကလေဒီဝိပုကိုယ်ကွယ်ခြင်းတွေကသွေးသားတက်မဲ့ခြင်းပေါ်မှာဒီအခြေပြုတဲ့အတွက်ကြောင့်မလို့လေသူတို့ character loose ဖြစ်စီတယ်ဆိုအာတေမိနတ်ဘုရားကိုကိုးကွယ်တာအဲ့လိုမျိုးပေါ့အာတေမိနတ်ဘုရားရဲ့နှကွန်းပတ်ဝန်းကျင်မှာဆိုရင်အဲ့လိုဒီမကောင်းတဲ့နော်သွေးသားလေးဆက်ဆံမှုတွေနဲ့သူတို့အဲ့ဒီမှာအခန်းတွေပါဖွဲ့ထားပြီးတော့မှသူတို့ကအဲ့လိုဟိုနတ်ကွန်းနေနော်အဆောင်နေအဲ့ဒီသူတို့ကိုးကွယ်မှုတွေကလည်းနတ်ဘုရားတွေကိုးကွယ်တဲ့အခါကျတော့ character တွေ loose ဖြစ်ကြတယ်အဲ့သူသိမကြိုက်ဘူးဒါပေမဲ့အဲ့ဒီချိန်ကာလမှာ Christianity ကနော်ခရစ်တော်ယုံကြည်ကိုးကွယ်တဲ့သူတွေက
ထူးခြားတယ်ဇာရိတာတွေကောင်းလာတယ်ဆို popular ဖြစ်တယ်ပေါ့အဲ့ခါမှာသူအရင်စိတ်ဝင်စားတယ်ကောနေလီကပြောမယ်ဆိုသူ့အခြေအနေကလည်းယောမဒီစစ်တပ်ရဲ့တပ်မှုဖြစ်တယ်အီတလီတပ်မှုတရင်မှုတယောက်ရဲ့နော်ရက်တည်မှုကတခြားဖျားကိုကိုယ်လို့မရဘူးယောမအေဂရစ်ကိုပဲဖျားထူးရတာကိုကိုယ်ရတာတခြားဖျားတွေကိုတော့ကိုကိုယ်ရင်သေတယ်မင်းဒါပေမဲ့သူအတွင်းလေးอ่ะပေါ့နော်ဖျားကိုကြောက်ရွံ့နေစိတ်ကလေးတစ်ခုอ่ะဒီသူ့အတွက်ကောင်းကြီးဖြစ်စေတယ်ဘာပဲဖြစ်ဖြစ်နော်အခြေအနေရတည်ရင်မှုဖြစ်တယ်ယောမအေဂရီရဲ့ဩဇာကဖြစ်ပြီမယ်လေသူ့ရဲ့အိမ်သူအိမ်သားတွေနဲ့အတူတခါတည်းဖျားဝတ်နဲ့မွေးလျော်တယ်ဖျားကိုကိုယ်နေတယ်သူတိတလောက်ရည်စူးတာသူခရစ်တော်မသိဘူးနော်ဖျားမသိဘူးရည်စူးပြီးတော့အလှငွေပြီးကန်းတယ်နော်ဒီလှူတယ်တန်းတယ်ပေါ့နော်ဆင်းရဲသူတွေမုတ်ဆိုးမတွေပြီးကန်းတယ်သူတက်နိုင်သလောက်သူနားလေသလောက်အစာရှောင်ဆူတောင်းတယ်ဘုရားနှစ်သက်မယ်ထင်တာလေးဒီပေါ့ဒါပေမဲ့သူစိတ်ထားအမှန်နေလုံးရက်တဲ့သူ့ရဲ့စိတ်နှလုံးကဘုရားကိုကြောက်ရွံ့တဲ့စိတ်နှလုံးရှိတယ်လို့ရေးထားတယ်အဲ့မှာအဲ့တော့ဘုရားသခင်ကောင်းကင်တမန်ကိုစီလို့ပြီးတော့မှသူ့ကို instruction ပေးတယ်နော် divine instruction ဝိညာဉ်ကြီးကမှသူရှင်သန်မှုရှိလာဖို့ရန်အတွက်ပေတရုကိုလူလွတ်ပြီးတော့ခေါ်ခိုင်းလိုက်ပါတဲ့ပေတရုဟောပြောမယ်သင်နာထောင်ပြီးတော့မှလှုပ်တဲ့နေအရာသင်သိလိမ့်မယ်ဆိုပြီးတော့မှပေတရုကလည်းဒီလိုအချိန်မှာဒိတ်ဒိတ်ကျဲပေတရုလိုလူမျိုးကကျမ်းစာသင်ဖို့နှုတ်ကပတ်တော်ပေးဖို့ဆိုတာကသူ့စီလာစရာအကြောင်းမရှိတော့အစင်တန်အရန်ခွဲတာပေတရုကဘာသာရေးသမားယင်္ဂလိပ်ဗြိညင်တရားဟောင်းမှကျင်လည်ခဲ့တော့နော်သူတို့ကဒီတပါးသောအမျိုးသားတွေမှာပေါင်းမှုမသိဘူးတော့ဂျူးလည်းမဟုတ်ဘူးလေခရစ်ယာန်မဟုတ်တဲ့ပြင်ဂျူးလည်းမဟုတ်ဘူးနော် is ဣသရေလလူမျိုးတွေကတခြားတပါးသောအမျိုးသားတွေမပေါင်းသင့်ဘူးတပါးသောအမျိုးသားမပြောနဲ့တပါးသောအမျိုးသားနဲ့ဣသရေလလူတဝက်နော်ကာပြားဖြစ်တဲ့ရှမာရိလူနဲ့တော့မပေါင်းသင့်ဘူးကာပြားတော့မပေါင်းသင့်ဘူးအဲ့တော့အဲ့လောက်ဒီစက်ကြီးတာဒါပေမဲ့အဲ့လောက်မာနထောင်လွှာပြီးတော့အဲ့လိုအစစ်တမ်းခွဲကြဒါလည်းဘုရားသခင်ရဲ့ကျမ်းစာအတိုင်းပေါ့သူတို့ကလူညံနဲ့မိသလောက်လိုက်တာပေါ့လူအတွေးခေါ်နဲ့မိသလောက်လိုက်တဲ့ခါကျတော့သူတို့ကကောနေလီနဲ့ထိတွေ့ဖို့ဆိုတာမဖြစ်နိုင်ဘူးဒါပေမဲ့ဘုရားသခင်ကသူ့ကိုအိမ်မက်ယူပါယုံအပြင်သူဖော်ပြတယ်နော်ဘုရားသခင်တတ်ရှင်းစေတဲ့အရာလူမတတ်ရှင်းဘူးလို့မပြောနဲ့ဆိုပြီးတော့မှယူပါယုံထဲမှာသူ့ကိုပေးပြီးတော့မှကဲတင့်ကိုလူလာခေါ်မယ်တပါးသောအမျိုးသားတွေလာခေါ်မယ်လိုက်သွားပြီးတော့မှဘာလုပ်ရမလဲပေါ်ပြမယ်ဆိုတဲ့အခါမှာပေတရုကနာခံခြင်းနဲ့ကောနေလီအိမ်နဲ့လိုက်သွားတယ်ကောနေလီကဘာရလဲ instruction divine instruction ခံစားဝိညာဉ်လမ်းညွှန်မှုရတယ်အဲ့ဒါဗြိညင်တရားသစ်ပဲနော်ဆိုတော့ဘယ်သူရတာလဲဘုရားကိုကြောက်ရွံ့နေသူရတာသူရှင်းရှင်းလင်းလင်းသိသွားတယ်ယေရှုခရစ်တော်ရဲ့နော်ကယ်တင်ခြင်းတည်ဧဝံဂေလိတရားကိုပေတရုကဟောပြောတဲ့အခါမှာသူယုံကြည်လက်ခံသွားတယ်ဝိညာဉ်ရှင်သန်သွားတယ်အပြစ်ထဲမှာသိနေတဲ့သူဝိညာဉ်ရှင်သန်မှုညီလန်ကိုခံစားရတယ်သူခရစ်တော်ယုံနေလူသစ်ဖြစ်သွားပြီเนาะအသက်တာသိရသွားပြီဆိုတော့ပေတရုတော်မှာ recommend လုပ်သွားတယ်เนาะအကယ်စင်စစ်တဲ့လူအမျိုးမျိုးတွေလူတိုင်းဘယ်သူပဲဖြစ်ဖြစ်ဘုရားသခင်မျက်နှာမလိုက်ဘူးအကယ်စင်စစ်လူမျိုးမျိုးတို့တွင်ဘုရားသခင်ကိုကြောက်ရွံ့၍တရားသဖြင့်ကျင့်ဆောင်တော်သူသည်အထံတော်၌မျက်နှာရသည်ဟုသူသိမြင်တယ်ဘုရားသခင်ကကောင်းချီးပေးတာနော်မျက်နှာမလိုက်ဘူးဆိုတော့ခရိယန်တွေပဲဘုရားကျေးဇူးပြုတာမဟုတ်ခရိယန်တွေတော့မှအခုကျေးဇူးပြုလို့မရတဲ့အနေအထားတွေအများကြီးတွေ့ရတယ်ဘာလို့ဆိုတော့ဗြိညင်တရားဟောင်းအောက်ထဲပြန်သွားတာဣသရေလလူမျိုးတွေလူပဲနော်အေဂုတုပြူရာနေပြီးတော့မှလက်ဆွဲပြီးတော့မှဂတိတော်ပြည်ကိုခေါ်ပြီးမဲ့ဘုရားခင်ကိုမိတယ်ဘုရားကိုကြောက်ခိုင်းတယ်ဘုရားနီလန်းနဲ့မသွားဘူးလောကီနီလန်းနဲ့ပဲသွားတယ်လောကီအမြင်နေနဲ့ပဲเนาะသူတို့ရဲ့အသက်တာသူတို့ဒီဘုရားမဲ့တရားမဲ့เนาะဘုရားမကြောက်ရွံ့မဲ့နဲ့သူတို့အသက်ရှင်ကြတဲ့အခါကျတော့ဘုရားရဲ့ဗြိညင်တရားပြတ်သွားတယ်ဗြိညင်တရားဟောင်းပြတ်သွားတယ်အဲ့လိုပဲဒီနေ့ခရစ်ယာန်တွေကဗြိညင်တရားတစ်ကိုနားမလည်ဘူးကောင်းကောင်းသဘောမပေါက်ဘူးဘာလို့ဘုရားမကြောက်တာပဲဘုရားမကြောက်တာပဲဒီနေ့
ကျေးဇူးတော်ကြောင့်ပေါ့နော်ဖះကိုကြောက်ရွံ့တဲ့သားတို့သမီးတို့ဒီနေ့ဒီနေရာမှာနှုတ်ကပတ်တော်ကိုခံယူတယ်ဖះရဲ့ဟလာလမ်းပြမှုကိုတန်ဖိုးထားတဲ့အခါမှာဒီနေ့သားတို့သမီးတို့ဘုရားသခင်ကပရိညင်တရားတည်ရဲ့နော်အတွင်းစကားလေးတွေနဲ့နဲတယ်နော်အတွင်းထဲကနေပြီးတော့မှသားတို့သမီးတို့ကိုဖွင့်ဟာပြီးတော့ဘုရားရည်ရွယ်ချက်ဘုရားရဲ့အချက်အစည်းဘုရားယုံကြည်စိတ်ချမှုရှိတဲ့နော်စကားလေးတွေကိုသားတို့သမီးတို့အပ်ပြီးတယ်နော်ပြီးတော့တာဝန်လည်းပြီးတယ်ဝိညာဉ်တာဝန် spiritual duty ဒီတရားစကားလေးတွေပြောရဲဆိုတာကိုယ့်အတွက်တော့မဟုတ်ဘူးเนาะဒုစရိုက်ထဲမှာနစ်နေတဲ့သူတွေကိုယ့်ဝိညာဉ်ကြီးကိုယ်တွေပဲဖြစ်ဖြစ်ကိုယ်နဲ့ထိစပ်တဲ့သူဘယ်သူမဆိုပေါ့เนาะကုညီမဆားမှုရှိရကုညီပတ်ပိုးပေးဖို့ကိုယ့်ဘုရားသခင် duty ပါပေးထားတာเนาะဆိုတော့ဘုရားကြောက်ရွံ့တဲ့သူကိုဘုရားသခင်ကအသက်တရားနဲ့ဗြိဉ္ဉ်ညင်ဝချင်းတရားကိုပေးထားတယ်ဒီနေ့ဗြိဉ္ဉ်တရားထဲမှာသွားတဲ့တာတို့သမီးတို့အသက်တာထဲမှာလည်းဒီနေ့လေဝိလူတွေလူပဲဘုရား choose လုပ်ထားတယ်ဆိုတော့မမေ့နဲ့နော်ကိုကအပြစ်ထဲမှာနစ်နေတဲ့သူဆရာလည်းရှေ့ပတ်ထဲမှာဆိုရင်တချို့ကိုရဲ့ follow up debate ဒီဟိုကူညီပါတယ်ဖုန်းဆက်တယ်ချို့လည်းသူတို့နော်သူတို့ရဲ့အသက်တာတွေဝိညာဉ်ရေးမှာကြဆင်းပြီးတော့မှဆယ်ယူလို့မရဘူးနော်ယူဒမှာပြောထားလို့ယူဒဩဝါဒစာမှာပြောလို့မိမိကိုယ်ကလည်းလောကီအညစ်အကြေးနဲ့ကိုယ်ကာယနဲ့ညဉ့်ညူးဆုံးကတ်တဲ့အဝတ်ကိုချွတ်ပယ်ပြီးတော့မှတချို့ကိုမီးတွေကဆယ်ကြလို့ဆိုတော့ဆရာလည်းဆယ်ဖို့ကြိုးစားပါတယ်ဖုန်းဆက်တဲ့သူလည်းဆက်ပါတယ်ဆိုတော့အချိန်ချင်းပေါ့နော်ဆက်ပြီးမယ်လေဖုန်းပြန်မကင်ဘူးပိတ်ပလိုက်တာတွေရှိတယ်တက်နေတော့ပေါ့နော်လောကီပူလောင်မှုတွေကနေပြီးတော့မှရည်ရွယ်ချက်ပြောက်ပန်းနိုင်ပြောက်အနာဂတ်ပြောက်တယ်ဆိုတာတကယ်တော့လောကီအနာဂတ်မဟုတ်ဘူးဝိညာဉ်ရေးမှာယုံကြည်သူတွေကသူတို့ပန်းနိုင်ပြောက်သွားတာခရစ်တော်ပြောက်သွားတာဆိုတော့လောကီသားတွေရဲ့နီလန်အတိုင်းเนาะတုံ့ပြန်သက်ရှင်ကြတဲ့အခါကျတော့ဖះမကြောက်ရွံ့တဲ့တက်တီလေးတွေကပေါ်လာတာပေါ့เนาะလောကီသားတွေတော့မှဟိုပြောဆိုတုံတဲ့စကားတွေထက်เนาะညဉ့်ညင်းတဲ့စကားတွေပါသုံးဆွဲလာတဲ့အထိကိုယ့်ရဲ့တပည့်တွေကြဆင်းသွားတယ်ဆိုတော့ဆရာလည်းစိတ်မကောင်းဘူးဆရာလည်းစူးစမ်းတော့ဆယ်ပါတယ်ဒါပေမဲ့ဆယ်လို့မရသေးဘူးပေါ့ခုချိန်ထိတော့เนาะတော့သားတော်သမီးတို့အသက်တာထဲမှာလည်းဝိညာဉ်အလင်းရှိဖို့လိုတယ်ဝိညာဉ်ရှင်သန်မှုနဲ့ဒီနေ့ဘုရားဘာလုပ်နေလဲဘုရားဘာခိုင်းနေလဲဘုရားဘယ်သူကူညီရမလဲเนาะဗြိဉ္ဉ်တရားသစ်ဆိုတာကဝိညာဉ်ရှင်သန်မှုဆိုတာဟိုကိုဘုရားသခင်ဘာခိုင်းလဲကိုကူညီဖို့ခိုင်းလဲကူညီရမှာပဲပေးကမ်းဖို့ခိုင်းလဲပေးကမ်းရမှာပဲနည်းသည်များသည်လည်းမဆိုင်ဘူးပေါ့နော်ဘုရားဘာအခွင့်အရေးပေးထားလဲဝိညာဉ်အခွင့်အရေးကိုမိမိရရနော်ကိုယ့်အတွက်တမကသူများအတွက်ကိုလည်းဘာဖြစ်လို့လဲသလားကိုကဒီကိုယ့်ရဲ့ပန်းနိုင်ရှိတယ်ကိုယ့်ရဲ့ပန်းနိုင်ပြမှာလဲခရစ်တော်တရားပလင်ဒီလားဆိုတော့ဟိုနိကောခန်းကြီး9:10 17မှာဆိုလေတို့တွေကခရစ်တော်တရားပလင်ရှိမှာရက်ကမှာနော်ဆိုတော့ကောင်းကင်မှာရမယ်ဆုအတွက်မျှော်လင့်ပြီးတော့အားထုတ်ရမှာဝိညာဉ်အကျိုးအတွက်ကောင်းကင်စည်းစိမ်အတွက်အားထုတ်အောင်ပါဘယ်လိုစိတ်သဘောနဲ့အားထုတ်အောင်ပါလဲကြောက်ရွံ့တုန်လှုပ်တဲ့စိတ်နဲ့အားထုတ်ရမှာတဲ့နော်ဆိုတော့ကြောက်မဲ့ဖွယ်သောအရာတို့ကိုမြင်ပြီးတော့ခရစ်တော်ရဲ့တရားပလင်ရှိမှာနော်ရမယ်ကောင်းကင်စည်းစိမ်အတွက်ဘုရားကိုကြောက်ရွံ့တဲ့စိတ်နဲ့အားထုတ်ရမှာဖြစ်တယ်လို့ပြောထားတာနော်အဲတို့တွေကဟိုတည်ငါအတွက်ပဲအသက်ရှင်ရတာမဟုတ်တို့တွေရဲ့ destination ပန်းတိုင်ဥတီချက်တို့ရဲ့တစ်ချိန်မှာဘုရားသခင်ညီဝတ်စွာနေရမယ်နေရာနော်အဲ့ဒီနိုင်ငံရဲ့ဟိုပေါ့နိုင်ငံသားတွေပေါ့နော်ဘုရားသခင်နိုင်ငံသားတွေဖြစ်တယ်လောကီနိုင်ငံထဲမှာတလုံးနေရမှာမဟုတ်ဘူးလောကီနိုင်ငံထဲမှာပဲဘုရားသခင်ရဲ့နိုင်ငံဆိုတာကရှိသေးတယ်ဘုရားသခင်နိုင်ငံဆိုကောင်းကင်ကြမှာမဟုတ်ကောင်းကင်နိုင်ငံလည်းဘုရားရဲ့နိုင်ငံပဲနော်သို့တော့ဘုရားသခင်နိုင်ငံကလောကတွေကစနိုင်ငံတော်ဒီထောင်ပါစေသောလို့ခရစ်တော်ပတ္ထနာတော်တင်ခဲ့ဒီချိန်ကစဆိုတော့ဘုရားသခင်နိုင်ငံတော်တွေဆိုတာဘုရားအုပ်စိုးမှုရှိတာဘုရားသခင်ထိန်းချုပ်တယ်ဘုရားသခင်နှုတ်ကပတ်တော်လမ်းညွှန်မှုရှိနေတယ်ဘုရားသခင်ကဝိညာဉ်အားဖြင့်ဒါဝိညာဉ်တော်နဲ့ပဲနော်တို့တွေလမ်းပြသွားတာ
ဆိုတော့ဝိညာဉ်အခွင့်အရေးလေးတွေကိုမိမိရဆုပ်ကိုင်မှုလိုတယ်နော်ဟိုစင်မောတက်ပြီးခေါ်မှပြောမှာမဟုတ်ဘူးကို့ဖျားနဲ့ထိတွေ့တဲ့သူဘယ်သူရှိတယ်လဲပေးဖို့ကမ်းဖို့လိုတော့ရှင်ပေးလိုက်ပါဆင်းရဲတဲ့သူကြီးကျွေးလိုက်ပါနော်ကိုနဲ့ပတ်သက်တဲ့သူပေါ့ကိုကူညီမဆဖို့အတွက်နော်ဘုရားသခင်အခွင့်အရေးပေးတယ်လို့ကိုဝိညာဉ်ရေးရနဲ့ပတ်သက်၍လေသူတစ်ပါးဝိညာဉ်ရေးရကိုရဲ့ဝိညာဉ်ရေးရနဲ့ပတ်သက်လို့လေနော်အချိန်ကိုရွေးနှုတ်တတ်ဖို့အဲ့ဒါကသိရှင်းပြစရာမလိုဘူးဝိညာဉ်တော်အထေရကနေပြီးတော့သုံးသင်လမ်းပြပေးမှာဖြစ်တယ်ဆိုတော့ဒုတိယအချက်အနေနဲ့ဆက်ပြီးတော့စဉ်းစားဖို့ spiritual willing ကတိတ်ရေးကြည့်တယ်ဝိညာဉ်ဆန္ဒနော် so the willing of obedient so နာခံတတ်တဲ့ဝိညာဉ်ဆန္ဒတိတ်ရေးကြည့်တယ်နာခံတတ်တဲ့ဝိညာဉ်ဆန္ဒမရှိဘဲနဲ့နော်တို့တွေပရိညင်တရားတစ်ထဲမှာအသက်ရှင်လို့မရဘူးဒါကြောင့် the willing of obedient in divine instruction ဆိုတဲ့အကြောင်းလေးကိုဒုတိယအချက်အနေနဲ့ဆက်လက်စဉ်းစားခြင်းနဲ့နော် so divine instruction ဆိုဘုရားနဲ့ဆိုင်တဲ့လမ်းညွှန်မှုလေးတွေဝိညာဉ်လမ်းညွှန်မှုလေးတွေရှိတယ်ဘုရားပြင်ဆင်ပေးထားတယ်ဘာအတွက်လဲနော်ဘုရားနဲ့ဆိုင်တဲ့လမ်းညွှန်မှုတဲမှာနာခံတတ်သောဝိညာဉ်ဆန္ဒကိုရယူခြင်းအဲ့ဒုတိယအချက်ကလေးကိုတို့တွေဆက်လက်စဉ်းစားရအောင်ဆိုတော့ဘုရားသခင် instruction ပေးတယ်ဝိညာဉ်ရေးရမှာလမ်းညွှန်ပေးတယ် divine instruction ဘာအတွက်လဲနာခံတတ်တဲ့ဝိညာဉ်ဆန္ဒအတွင်းလေးရပဲဆိုဘုရားစကားကိုနားထောင်မှုပါပဲဣသရေလလူတွေကတော့ပရိညင်တရားဟောင်းထဲမှာဘုရားစကားနားမထောင်တော့ဘူးဘုရားသခင်ကလက်ဆွဲပြီးခေါ်ပြီးမယ်သူတို့ကဘုရားစကားကိုနားမထောင်ဘူးဘုရားမကြောက်ရွံ့တဲ့အတွက်ကြောင့်အကျိုးကျေးဇူးမခံစားဘုရားပံ့ပိုးမှုမခံစားတော့ဒီနေ့ခရစ်တော်အဖြစ်ဒီနေ့ဝိညာဉ်လမ်းညွှန်မှုလေးတွေကိုစိတ်ဝိညာဉ်ထဲမှာခံစားရရှိတဲ့ယုံကြည်သူတယောက်အနေနဲ့နာခံတတ်တဲ့ဝိညာဉ်ဆန္ဒဆိုတော့ spiritual willing ဆိုတာเนาะခဏခဏပြောတယ်ဝိညာဉ်ဆန္ဒနဲ့ပဲတို့တွေကတုံ့ပြန်ရတာ self willing ဆိုတဲ့ဇာတိဆန္ဒနဲ့ဘာမှလုပ်လို့မရအောင်ဇာတိဆန္ဒကတော့စိတ်အားထက်သန်တဲ့အခါမှာเนาะဟိုအခြေအနေကောင်းတဲ့အခါမှာစိတ်အားထက်သန်တယ်လုပ်တယ်လုပ်နိုင်သလောက်လုပ်တယ်ကိုလုပ်နိုင်တဲ့ပုံမှာလည်းဝါကြွားမှုရှိတယ်เนาะ self willing မလုပ်နိုင်တဲ့အခါကျတော့လေဖះဆက်လုပ်နိုင်မယ်ဆိုပြီးတော့မှထားပစ်ခဲ့တယ်ရောเนาะကိုခွန်အားနဲ့ဇာတိနဲ့ဝိညာဉ်အရာကိုမစွမ်းဆောင်နိုင်ဘူးစံချိန်မမီနိုင်ဘူးเนาะကြိုးတော့ကြိုးစားတာပဲဒါပေမဲ့ကိုယ့်ရဲ့ကြိုးစားမှုဟာဘုရားသခင်လက်မခံနိုင်တဲ့အနေထားဘုရားသခင်နားလည်းမပေးနိုင်ဘူးเนาะဘုရားသခင်နားမလည်းပေးနိုင်ဘူးဘုရားပေါ်မှာတကယ်တုံ့ပြန်နေတာလေကြောက်နေစိတ်နဲ့တုံ့ပြန်ရတာပရိညင်တရားတည်းဆိုတော့ဆရာတို့ဒီနေ့နှုတ်ကပတ်တော်ဒီမှာခံယူရဲဆိုတော့ဘုရားတုံ့ပြန်နေတာနော်ဘုရားကိုကြောက်နေစိတ်နဲ့တုံ့ပြန်နေတာဖြစ်တယ်ဟိုဆရာကိုတုံ့ပြန်တာမဟုတ်ဆရာကိုတုံ့ပြန်တာတော့ရတယ်ဆရာကြီးဒီနေ့တော့ excuse နော်ဟိုရတယ်အိစားမရှိဘူးဆရာနားလည်းပြီးတယ်ဒါပေမဲ့ဘုရားသခင်ကိုတုံ့ပြန်တဲ့အရာတော့ဘုရားသခင်နားမလည်နိုင်ဘူးဘုရားသခင်က excuse တော့မရဘူးနော်ဆိုဘုရားကြောက်ယူသေးဖို့ရှိတယ်တကယ်ဝိညာဉ်ရေးရနဲ့ပတ်သက်တဲ့အရာလေးတွေကိုလေလစ်လူရှူတာဘုရားတုံ့ပြန်တာပဲရွေးနှုတ်ပြီးတော့နော်ဘုရားနဲ့ပတ်သက်တဲ့အရာတော့မပြတ်မကွက်ပေါ့သစ္စာရှိနော်တုံ့ပြန်တဲ့အရာလေဒါဘုရားတုံ့ပြန်တာပဲဆိုတော့ဒါဘုရားရှိမှကျတော့ excuse me God သွားလို့မရအောင်နော်ဘုရားသခင်ရဲ့ပရိညင်တရားသစ်ကဟလာဆရာတော့ရတယ်ပြဿနာမရှိဘူးဒါပေမဲ့ဘုရားကိုတုံ့ပြန်မှုမှန်ကန်တဲ့သူကလူပေါ်မှာလည်းတုံ့ပြန်မှုမှန်ကန်သွားတယ်ဒီလားဘုရားနဲ့မှန်တဲ့သူကလူပေါ်မှာလည်းမှန်တယ်အဲ့ဒါလေးอ่ะဒီနေ့ဘုရားရဲ့အတွင်းစကားလေးပေါ့နော်ဟိုဝိညာဉ်စကားလေးဖြစ်တယ်အဲ့တော့ဒီနေ့ဒီဒုတိယအချက်ကလေးကိုစဉ်းစားတဲ့အခါမှာ divine instruction ဘုရားနဲ့ဆိုင်တဲ့လမ်းညွှန်မှုလေးတွေတို့တွေကြားနေရတယ်နော်ချို့လေဒီနေ့ line တွေပြတ်တော့မကြားရတဲ့သူတွေရှိတယ်ဒါပေမဲ့ဆရာဘက်ကတော့တတ်နိုင်သလောက်ပေါ့နော် wifi မရလို့ရှင်လဲ SMS နဲ့ရအောင်ပို့တယ်ကိုယ့်ဘက်ကအားထုတ်တယ်ဘာလို့လဲသလားနော်ဘုရားရွေးထားတာလေကိုယ့်ဘုရားရွေးထားတာဟိုဆရာအသင်းတော်ကနေပြီးတော့မှယာဒူးတွေနဲ့ခန့်ထားတာဘာမှမရှိပါဘူးဒါပေမဲ့ကိုသိတယ်ပရိညင်တရားသိရဆရာတော်မှအခုဖြစ်နေပြီဆရာလူတွေတတ်မှတ်ထားတဲ့ဘာသာတရားရဲ့
ခန့်အပ်ထားတဲ့ဆရာတယောက်တော့မဟုတ်ဘူးဒါပေမဲ့ဘာသာတရားလည်းဆရာအတိမပြူတယ်ဘာသာတရားဆရာအတိမပြူတယ်ဆရာဟိုပရိညင်တရားတဲ့ဆိုရဲနော်ဘုရားပေါ်မှာတုံ့ပြန်ပြီးတော့ဘုရားအတန်ကိုနားဆွင့်ပြီးတော့ဘုရားခိုင်းတာကိုပဲကျူးစားတယ်နာခံတတ်တဲ့ဝိညာဉ်စန္ဒာလေးကိုလေ့ကျင့်ပြီးတော့မှတို့ဘုရားသခင်ပြင်ဆင်ပေးတဲ့ဝိညာဉ်အခွင့်အရေးလေးတွေဟိုမိမိရပါတော့ဆုတ်ကန်ပြီးအားထုတ်နေတဲ့သူတုံ့ပြန်နေတဲ့သူဖြစ်ပါတယ်ဒါပေမဲ့ဟို religious ကလည်းလေကိုဟိုသူတို့နော်ဒီဘာမလုပ်ဘူးဆိုပေမဲ့နော်အခွင့်အာဏာတွေပါတယ်မပေးဘူးဆိုပေမဲ့သူတို့ကလည်း respect တော့ရှိကြတာပဲသိလား respect တော့ရှိတယ်ဟိုဘုရားရဲ့အသီးလေးပေါ့နော်ဘုရားပြည့်တဲ့ဝိညာဉ်အသီးလေးကြောင့်ကိုလေကိုမတိမဲမြင်ပြူတာလေးတွေနော်မရှိဘူးဒါပေမဲ့တချို့တော့ရှိတာပေါ့လေတချို့ကြတော့လေဟိုဒါကတော့ပုဂ္ဂိုလ်ရေးအရာနော်မတိမဲမြင်လုပ်တဲ့အရာလေးတွေကတော့စုံစမ်းစစ်ဆေးခြင်းအပိုင်းလေးတော့လည်းရှိတာပါပဲလို့နော်ဒါပေမဲ့ကိုဥတီချက်မပြောက်သွားဘူးကိုကောင်းကင်မှာဆုလက်ရှိတယ်ဝိညာဉ်ကောင်းကင်စည်းစိမ်အတွက်နော်ဖះတုံ့ပြန်ရမယ်ဆိုတော့တိနေတဲ့အခါကျတော့အားထုတ်ပါတယ်ကိုလည်းနော်ဟိုပို့ကြိုးစားတယ်နော်ပို့ကြိုးဒါပေမဲ့ကိုကြိုးစားတာမဟုတ်ဘူးတမန်တော်ရှင်ပေါ်လူပြောသူငါဒီတမန်တော်ဒီထက်ငါပို့ကြိုးစားတယ်ဒါပေမဲ့ငါကြိုးစားတာမဟုတ်ငါနဲ့ရှိတော့ကျေးဇူးတော်ဟာကြိုးစားတယ်ဘုရားအခွင့်နဲ့အထက်တဲ့ဘုရားရဲ့လှုပ်ဆောင်မှုနဲ့ဘုရားပြည့်တဲ့ခွန်အားလေးနဲ့ဘုရားပြည့်တဲ့ပတ်ပုံးမှုနဲ့အားဆိုင်ရတာဖြစ်တယ်ဒါဘောင်ထဲမှာပဲเนาะဘုရားသခင်ရဲ့ပတ်ပုံးမှုနီလန်းဘောင်ထဲမှာဒီလမ်းကြောင်းထဲမှာအားထုတ်ရတာဖြစ်တယ်เนาะအဲ့တော့ဒီ instruction ပေးတဲ့ဆိုတော့ဗာလဲနာခံတတ်တဲ့ဝိညာဉ်စန္ဒကိုလေ့ကျင့်ဖို့ဖိလိပ္ပိခန်းကြီးနှစ်အငယ်7-73ကိုဖတ်ကြည့်အောင်ဆိုတော့ဖိလိပ္ပိမြို့ကလူတွေကတော့လည်းနားထောင်ပါတယ်နားထောင်မှုကိုလေ့ကျင့်ကြတယ်နာခံမှုကိုလေ့ကျင့်ကြတယ်ဒါပေမဲ့ဘာကြောင့်အဲ့နာခံမှုကိုသူတို့လေ့ကျင့်နိုင်တာလဲဆိုတာလေးကိုတမန်တော်ရှင်ဘောလူကတတိပေးထားတာဖြစ်တယ်နော်ဖတ်ကြည့်အောင်ဖိလိပ္ပိဩဝါစာအခန်းကြီးနှစ်အငယ်7-73တို့ဖြစ်၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်သည်သာမကမျက်ကွယ်၌လည်းအစဉ်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုကဲတင်ခြင်းငါကိုယ်တိုင်ကြိုးစားအားထုတ်ကြလော့အကြောင်းမူကားသင်တို့သည်အလိုရှိစေခြင်းငါ၎င်းအကျင့်ကျင့်စေခြင်းငါ၎င်းသင်တို့အထက်၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဖျားသခင်ပေတည်းငရေကလွတ်ဖို့အပြစ်လွတ်ခြင်းနော်ခံစားရဖို့ဘုရားသားသမီးကောင်းကင်နိုင်ငံဝင်ရဖို့အတွက်ကတို့တွေစူးစမ်းအားထုတ်စရာမလိုယုံကြည်ယုံနေရတယ်။ဒါတော်ရဲ့လဝကတိုင်တရားအပြစ်လွတ်ခြင်းတရားကိုတို့တွေကိုယ့်အတွက်ပါတယ်။သခင်ခရစ်တော်ကိုယ့်အတွက်အပြစ်ကျွေးဆက်တယ်ဆိုတော့ယုံရင်အပြစ်လွတ်ခြင်းခွင့်ရတယ်။ဘုရားသားဖြစ်တဲ့ကောင်းကင်နိုင်ငံသားတယောက်အနေနဲ့နော်ဒီနေ့ကောင်းကင်ဝင်ခွင့်ရမယ်အဲ့ဒါကကိုယ့်ရဲ့ကြိုးစားအားထုတ်မှုမပါဘူးဘုရားခင်လုပ်ပေးခဲ့တဲ့အရာကိုလက်ခံယူတတ်ပဲဒါပေမဲ့ကောင်းကင်စည်းစိမ်ခံစားရဖို့ကောင်းကင်မှာဆုရဖို့နော်အပြစ်တကူရဲ့လွှမ်းမိုးမှုကနေလွတ်မြောက်ဖို့လောကမှာနေတဲ့အခါမှာလေအပြစ်တကူကလည်းအသက်ရှင်တဲ့အခါမှာအပြစ်တကူရဲ့နော်သွေးဆောင်မှုတွေအပြစ်တကူရဲ့ဖိစီးမှုတွေနော်အပြစ်တကူရဲ့တိုက်လံမှုတွေအများကြီးရှိတယ်အဲ့ဒီຢာကလွတ်မြောက်ဖို့ဘာလို့မလဲစူးစမ်းအားထုတ်ရမယ်ဒါကြောင့်ရှင်ပေါလုကငါသည်တမန်တော်အခြားသောတမန်တော်ဒီတဲ့စူးစမ်းတယ်ဆိုတာသူပြောခဲ့တာဒါပေမဲ့သူစူးစမ်းပြီမဲ့သူခွန်အားအစွမ်းနဲ့စူးစမ်းတာမဟုတ်ဘုရားခင်ရဲ့ဂျေဇုတော်ဒီငါနဲ့အတူကြိုးစားတယ်ဘုရားဂျေဇုတော်ဆိုတော့ဘုရားရဲ့ပံ့ပိုးမှုဘုရားရဲ့လမ်းပြမှုဘုရားပြည့်တဲ့ခွန်အားနဲ့ तू ကနော်အားထုတ်တာဘာလို့အားထုတ်တာလဲနာခံတတ်သောဝိညာဉ်စန္ဒဆိုတာဘယ်မှာလဲသင်တို့ဒီအလိုရှိစေခြင်းက၎င်း
အကျင့်ကြည့်အလိုရှိစေကြ willing ကိုပြောတာအလိုစန္ဒနော်စန္ဒအလိုရှိစေခြင်းကလည်းကောင်းအကျင့်ကြည့်စေခြင်းကလည်းကောင်းသင်တို့အထဲ၌အပြစ်မှာမဟုတ်နော်အတွင်းထဲမှာစိတ်လုံးထဲမှာအတွင်းထဲမှာသင်တို့အထဲ၌စေတနာတော်အပြင်ပြုပြင်တော်မူသောသူကဘုရားသခင်ပြီဘုရားသခင်ပုံသွင်းပြုပြင်ပြီးတယ်စိတ်လုံးထဲမှာပုံသွင်းပြီးတော့ဗာပြီးတာလေဝိညာဉ်စန္ဒလေးပြီးတယ်နော်နာခံတတ်တဲ့ဝိညာဉ်စန္ဒလေးကိုပြင်ဆင်ပေးလိုက်တယ်အရင်တော့ဘုရားစကားနားမထောင်ဘူးပေါ့နော်ခရစ်တော်နဲ့မထိတွေ့ခင်ကတော့ဘုရားနဲ့နော်မထိကဲတင်ကြီးများခင်ပေါ့နော်ခရစ်တော်ကိုမယုံခင်ပေါ့စကားနားမထောင်ခြင်းဘူးပေါ့နာခံတတ်တဲ့စိတ်လုံးရှိပေါ့ဒါပေမဲ့ယုံကြည်သူတောင်မှနော်ယုံကြည်သူတော်မှသူတို့အတင်းစွန့်မိတ်ထားတာရှိတယ်အပြင်နားပိတ်ထားတာမျက်စိပိတ်ထားတဲ့သူရှိတယ်ဆိုတော့ဒီမှာနာခံတတ်တဲ့ဝိညာဉ်စန္ဒရဖို့ instruction divine instruction ဘုရားပြည့်စုံပေးထားတယ်သင်တို့ဒီငါးမျက်မှောက်၌နားထောင်တည်တာမကမျက်ကွယ်နဲ့လည်းနားထောင်တည်နေအညီဆိုတော့ instruction ရှိတယ်သူတို့တင်ခဲ့တယ်တမန်တော်ရှင်ပေါလုလမ်းညွှန်တယ်ဝိညာဉ်လမ်းညွှန်မှုပေးတယ်အဲ့ဒီအရာကိုကြားတဲ့အခါမှာလေဒီသူတို့ဝိညာဉ်စန္ဒာလေးနာခံတတ်တဲ့ဝိညာဉ်စန္ဒာလေးနဲ့သူတို့နော်အားထုတ်နိုင်တယ်ကိုကဲတင်ခြင်းကကိုယ်တိုင်ကြိုးစားအားထုတ်ပါဝိညာဉ်စန္ဒာလေးနဲ့သူတို့အားထုတ်ဖို့လေ့ကျင့်ဖို့နော်ဖျား instruction ပေးထားတယ်ဆိုတော့သူကောင်းကောင်းသဘောပေါက်သွားတယ်အဲ့ brain တရားသစ်ပဲနော် new covenant အထဲထဲကနေပြီးတော့ဘုရားသခင်ကပြုပြင်ပြီးတော့မှနော်ဝိညာဉ်ရှင်တမှုရှိဖို့နော်ကောင်းကင်မှာဝိညာဉ်ရဲ့နဲ့ပတ်သက်တဲ့စီစဉ်ဆုလက်ရဖို့နော်ကိုယ်တိုင်လည်းအပြစ်တကူကလွတ်မြောက်ဖို့နာခံတတ်တဲ့ဝိညာဉ်စန္ဒာလေးနဲ့အားထုတ်ရမယ်ကြိုးစားရမယ်ဆိုတာလေးကိုဒီနေ့တိုက်တွန်းထားတာဖြစ်တယ်တွဲထားတဲ့ example လေးကတော့ဒီဟေရှာခန်းကြီး90အငယ်17ပေါ့နော်အဆုံးပေါ့ဟေရှာခန်းကြီး90အငယ်17လေးနဲ့တို့ဒီနေ့ example လေးကိုတို့ဖတ်ကြည့်အောင်ဟေရှာယအနာဂတ်ကျမ်းအခန်းကြီး90အငယ်10မှ17တင်တို့တဲ့ဘယ်သူဒီထာဝရဘုရားကိုကြောက်ရွံ့သည်ထိုသူသည်ကိုရောကျွဤစကားတန်ကိုနားထောင်ပါစေအဘယ်သူဒီအလင်းမရှိပဲမှောင်မိုင်း၌သွားလာသည်ထိုသူဒီထာဝရဘုရားဤနာမတော်ကိုခေါ်လုံ၍မိမိဘုရားသခင်ကိုအမိပြုပါစေမိကိုညှိ၍မိမိတို့ကိုဘွားတို့နှင့်မိဘွားတို့နှင့်ဝဲရန်စေသောသူအပေါင်းတို့တင်တို့မိအလင်းတင်တို့မိဤအလင်း၌၎င်းတင်တို့ပြုစုသောမိစများ၌၎င်းတွာလာကြသောငါလက်၌ခံရသောအကျိုးမူကားတင်တို့ဒီဝမ်းနည်းလျက်အိယာကြလိမ့်ဒီဥပမာလေးထဲမှာလေဒါဟေရှာအနာဂတိကျမ်းနော်ခန်းကြီး90ဟေရှာရဲ့အသွင်တင်မှုဒီမှာ wrong side your right side ကနှစ်ခုလုံးပါတယ်နော်ဆိုပထမ right side ကတော့ပါလေတဲ့ဘုရားကြောင်းရုံနဲ့သူပါတဲ့ကိုရောကျွဤစကားကိုနားထောင်ပါစေ instruction divine instruction ကိုရောကျွဆိုတာဟေရှာယသူ့ကိုသူပြောတာပါအဲ့တော့ဟေရှာယတွေမကောက်ဘူးပေါ့နော်ဘုရားသခင်အသုံးပြုတဲ့ဘုရားရဲ့အစီခံနေဟုတ်လားဝိညာဉ်လမ်းညွှန်မှုပြီးတဲ့အမှုတော်ဆောင်တွေရဲ့စကားကိုနားထောင်ပါစေနော်ကိုရောကျွန်းဤစကားကိုနားထောင်ပါစေဘုရားကြောက်ရွံ့တဲ့သူကဝိညာဉ်လမ်းညွှန်မှုကိုနားထောင်တဲ့အတွက်ကြောင့်ဘာရလဲဆိုတော့နားထောင်တဲ့အတွက်ကြောင့်နော်ဘုရားကိုကြောက်ရွံ့ဘုရားသခင်ကိုကြောက်ရွံ့၍နော်ခိုးလုံပါစေဘုရားသခင်ကိုကြောက်ရွံ့ပြီးတော့ကြောက်ရွံ့တဲ့သူကဘုရားသခင်ကိုခိုးလုံပါစေနာမတော်ကိုအမိပြုပါစေလို့
ပြောထားတာဖြစ်တယ်နော်ဆိုတော့ဘုရားကြောက်ရွံ့တဲ့အတွက်ကြောင့်သူကဘုရားသခင်ကိုလည်းမမှန်ကန်ကန်အမိပြုတတ်လာတယ်ဘုရားကြောက်ရွံ့တဲ့သူက instruction ခံစားရတယ် instruction ခံစားဝိညာဉ်လမ်းညွှန်မှုလေးတွေရတယ်နော်ဘုရားနဲ့ဆိုင်တဲ့လမ်းညွှန်မှုရတဲ့အတွက်ကြောင့်ဘုရားသခင်ကိုအမိပြုတတ်လာတယ်နာမတော်ကိုအမိပြုတတ်လာတယ်ဒါက right side နော်ဒါဘုရားကြောက်ရွံ့တဲ့အတွက်ကြောင့်ရရှိတဲ့ကြိုးကျေးဇူးဒါပေမဲ့ဘုရားမကြောက်ရွံ့တဲ့သူတွေလည်းရှိတယ်ဘုရားမကြောက်ရွံ့တဲ့သူတွေကျတော့နော်လောကီဒီလန်အတိုင်းသူကတော်တာမိစားတို့ကိုထွညှိ၍ဆိုတော့မီးတွေလိုက်တို့တာပေါ့မီးတူပေးပါမီးတူပေးပါပေါ့ဆိုတော့ကိုယ့်ရဲ့အလင်းနဲ့ကိုယ့်ရဲ့ခွန်အားအစွမ်းလောကီဉာဏ်ပညာလောကီနီလန်းနိုင်တော့နီလန်းနေနော်မီးစားတို့ကိုထွညှိပြီးတော့မီးဘွားတို့နဲ့ကိုဝင်းရံစေတဲ့သူဆိုတော့လူလုတ်တဲ့အလင်းတွေပေါ့ဆိုတော့လူလည်းအလင်းတော်လုတ်လို့ရတာပါပဲနော်ဆိုတော့လူရဲ့အတိုင်းတာနဲ့သူတို့ကြိုးစားတဲ့ကောင်းတဲ့အရာလေးတွေပေါ့အလင်းဆိုတော့နော်ထွန်းညှိတယ်တယောက်နဲ့တယောက်လောကီနီလန်းနဲ့နော်ညီညွတ်မှုကိုရယူပြီးတော့စီလုံးမှုကိုရယူပြီးတော့နော်လောက်ကြတဲ့အပိုင်းလေးတွေရှိတာပေါ့နော်ကော်မတီလေးဖွဲ့ပြီးတော့မဲဆန္ဒလေးယူပြီးတော့ဟလာအများသဘောတူနဲ့တွားကြတဲ့လောကီနီလန်းနီးစနစ်ကလေးတွေရှိကြတာပဲနော်အဲ့တော့မိမိတို့ကိုမိမိတို့မီးဘွားတို့နဲ့ဝင်းရံစေတဲ့သူဟာနော်လုတ်ပါတဲ့ဝင်းရံစီပါတဲ့ဒါပေမဲ့သူတို့အဆုံးမှာတော့ဝမ်းနေခြင်းနဲ့အိပ်ရလိမ့်မယ်ဆိုတော့နော်သူတို့တက်တိုင်ညီကုန်းမှာတော့ကြီးစွာသောဝမ်းနေခြင်းဟုတ်လားပင်ပန်းခြင်းနော်ငိုကြွေးခြင်းနဲ့အဆုံးသတ်ရတာဖြစ်တယ် pressure တွေနဲ့ဖြစ်စီမှုတွေနဲ့ဆိုတော့ကိုယ်ခွန်အားစွမ်း Loki Nilan own idea ကိုယ့်ရဲ့နော်ဒီလူတို့ရဲ့ unity ဆိုတာနော်ဘုရားနဲ့ unity ဖြစ်တာမဟုတ်ဘူး Loki စနစ်ကြောင့် Loki Nilan ကြောင့် Loki အာမခံချက်အပေါ်မှာ stand လုပ်ကြတဲ့သူတွေကကိုမီးဘွားတွေနဲ့တွားတယ်ကိုမီးတွေထွန်းကြည့်တယ်ကိုလှုပ်တဲ့မီးစာတွေနဲ့တွားလာကြလို့တဲ့အဆုံး၌ပစ္စည်းချင်းဆိုတော့ wrong side ရော right side နှစ်ခုလုံးရှိတယ်နော်ဆိုတော့ဘုရားကြောင်းနေတဲ့သူကတော့ဝိညာဉ်လမ်းညွှန်ခံစားရတဲ့အတွက်ကြောင့်ဘုရားရဲ့နာမတော်ကိုအမိပြုတတ်လာတယ်ဒါပေမဲ့အချို့ကတော့ဘုရားမကြောက်ရွံ့တဲ့သူတွေကတော့မိမိခွန်အားအစွမ်းလောကီနီလန်းနဲ့အသက်ရှင်ပြီးတော့အဆုံးမှာတော့ပစ္စည်းချင်းငိုကြွေးခြင်းပင်ပန်းခြင်းနဲ့နော်အဆုံးသတ်ရလိမ့်မယ်ဆိုတာ example လေးပေါ့ဆိုတော့ instruction ပြောတာ divine instruction ဘုရားရဲ့ instruction ကဒီနာခံတတ်တဲ့ဝိညာဉ်စန္ဒာလေးအထက်ရရတဲ့နော်ဘုရားသခင်ပုံသွင်းပြီးတဲ့စန္ဒာလေးနဲ့အားထုတ်ဖို့ပါပဲအားထုတ်တယ်ဆိုတာလည်းဘာလဲဆိုတော့ဘုရားရဲ့နာမတော်ကိုအမိပြုဖို့ဖြစ်တယ်နော်ဘုရားနာမကိုအမိပြုဖို့ဘုရားကိုခိုလုံဖို့ဆိုတော့ဘုရားနီလန်းပေါ့ဘုရားနီလန်းနဲ့သွားတဲ့လူကဘုရားကိုကွယ်ကာယဌာနကွယ်ကာယကြောက်နော်အမြင့်ဆုံးသောဘုရားရဲ့ကွယ်ကာယဌာနနေတဲ့သူကအရေးကိုရတယ်ဆိုတဲ့အတိုင်းပါပဲဟာလားအသက်ပရိညင်ညီကိုချင်းပရိညင်ခံစားရတဲ့သူဖြစ်တယ်ဒီသင်ခန်းစာလေးအပြင်နော်ညီကုန်းချုပ်ဖို့ application ကြောင့်ပိုက်ကလေးရတော့နှစ်ကောခန်းကြီး3အငယ်9နဲ့6ကိုဖတ်ပြီးတော့ဆုံးသတ်ရအောင်နှစ်ကောအခန်းကြီး3အငယ်9မှ6တို့ရတွင်ငါတို့သည်ကိုတကိုးကိုအမိပြု၍ကိုအလိုလျောက်တစ်စုံတစ်ခုကိုကြံစီခြင်းကတတ်နိုင်သည်မဟုတ်ဖျားသခင်ကိုအမိပြု၍သာတတ်နိုင်သည်နှင့်အညီပဋိညာဉ်တရားသစ်ဤဆရာဖြစ်နိုင်သောအစွမ်းတတ္တိကိုဖျားသခင်သည်ငါတို့အားပေးတော်မူ၏ထို့သောဆိုသောကျမ်းဟောင်းတရားကိုမဆိုလို့ဝိညာဉ်တော်တရားကိုဆိုလို၏ကျမ်းဟောင်းတရားသည်အသက်ကိုတတ်တတ်၏ဝိညာဉ်တော်တရားမူကားရှင်စေတတ်၏ဆိုတော့အသက်ရှင်စေတဲ့ဝိညာဉ်တော်တရားနော် spiritual living ဟုတ်တယ်နော်ဆိုတော့ဝိညာဉ်ရှင်သန်မှုဖြစ်စေတဲ့တရားအဲ့ဒါဝိညာဉ်တော်တရားဆိုတာက
နီလန်းတွတ်တက်မှုဟလာလမ်းညွှန်မှုပါတာပေါ့ဝိညာဉ်တော်တရားဆိုဝိညာဉ်တော်ကလမ်းပြတာလေနော်တရှင်တော်ဝိညာဉ်တော်ရဲ့လမ်းပြမှုနဲ့ဝိညာဉ်ရှင်တမှုနီလန်းကိုဖြစ်စဉ်ပေးထားတယ်ကြံဟောင်းတရားကိုမဆိုလို့ဘူးတဲ့ဝိညာဉ်တော်တရားဆိုတော့လူကကိုယ့်တကိုယ်ကိုယ်အစွမ်းနဲ့ဘာမှလုပ်လို့မရပါဘူးတဲ့ပုဂ္ဂိုလ်အဆောင်မှာ stand လုပ်လို့မရဘူးအမိပြုလို့လည်းမရဘူးကိုယ်ကုံအဆောင်နာမကလောကီနီလန်လောကီအာမခံချက်တွေနဲ့လည်းတွားလို့မရပါဘူးနော်တွားလို့မရပါဘူးတဲ့ဟိုကိုယ့်ရဲ့အနာဂတ်ဆိုတာကဘုရားပေါ်မှာပဲရှိတာပါနော်လူတွေကြောင့်ကိုယ့်ရဲ့အနာဂတ်လည်းရှင်းတန်လိုက်နိုင်လာစရာအကြောင်းမရှိပါဘူးကိုယ့်ရဲ့အနာဂတ်ပျောက်တယ်လို့ပါတော့နော်ဆိုတော့ဘုရားသခင်ရဲ့ဒီပရိညင်တရားထဲမှာသွားတဲ့လူကအနာဂတ်ပျောက်စရာအကြောင်းမရှိဘူးစိတ်ဝိညာဉ်ထဲမှာဘယ်လိုအချိန်ပေါ့လောကကတော့အချိန်လေးအချိန်မရွေးပြောင်းလဲရွေးလျော်ဖောက်ပြန်နေမှာပဲเนาะဘယ်စနစ်မှာစုံလင်နေပြည့်စုံနေဆိုတော့မရှိပါဘူးဒါပေမဲ့ဒီထက်မှာတော့အလိုက်တဲ့ကုညီဖို့လူရင်းကုညီရမယ်ပံ့ပိုးမှုလူရင်းပံ့ပိုးရမယ်ဟလာကိုချင်းစာတရားရှိရမယ်เนาะမေတ္တာပြတဲ့လူမေတ္တာပြရမှာပဲเนาะဒါဘုရားရွေးထားတဲ့သူတယောက်နဲ့အခွင့်အရေးပေးတယ်လို့တော့လူတွေကုညီရမှာဘယ်သူမှဆိုပေါ့နော်ငတ်တဲ့သူလည်းကုညီရမှာပဲဟလာဟိုချို့တဲ့သူလည်းကုညီရမှာပဲเนาะနေမကောင်းတဲ့သူလည်းကုညီရမှာပဲဘယ်လိုပဲဖြစ်ဖြစ်ပေါ့ဝိညာဉ်ရှင်တမှုပြည့်ထဲမှာသူသဖြင့်เนาะလဲကြနေတဲ့မိထဲမှာเนาะရောက်နေတဲ့ဝိညာဉ်ကြီးကိုလည်းဆယ်ယူရမှာပဲဒါဘုရားသခင်ကကိုယ်ပါဇက်ကနေတရားစကားကိုပြောဖို့သစ္စာစကားကိုပြောဖို့အပြစ်တင်ခွင့်နဲ့ခင်းနဲ့နှုတ်ရှိဖို့เนาะဒါဘုရားရွေးထားတယ်ဆိုတော့မမေ့ဘူးပဲရေးကြည့်တာပါကိုယ်ဘုရားသခင်က choice လုပ်ထားတယ်ပရိညင်တရားတစ်တက်မှာအသက်ရှင်ဖို့လိုတယ်ဆိုတော့ကိုယ့်ရဲ့မိဘွားတွေနဲ့ကိုယ့်ကိုယ်သွားနေတဲ့အခြေအနေကတော့မျက်ရည်နဲ့မျက်ခွက်အဆုံးသတ်မှာဖြစ်တယ်เนาะဆိုတော့ဒီကိုယ်တကိုယ်ကိုစွမ်းနဲ့သွားလို့မရဘူးရှင်ဘောလူကလည်းမသွားခဲ့ဘူးဟိုပရိညင်တရားတည်းရဲ့ဆရာအနေနဲ့သူဖြစ်လာပြီဝိညာဉ်တော်ပံ့ပိုးမှုနဲ့သွားတယ်လမ်းညွှန်မှုနဲ့သွားတယ်နော်ဆိုတော့ပရိညင်ကိုယ်ခွန်အားဆိုတော့တည်ခြင်းကိုပဲဖြစ်စေမယ်ပညာတရားတည်ခြင်းကိုပဲဖြစ်စေတယ်ဝိညာဉ်တော်ရဲ့တရားကတော့အသက်ရှင်ခြင်းကိုဖြစ်စေတဲ့အတွက်ကြောင့်နော်ဒီနေ့သင်ခန်းစာ the difference of new covenant from God ဆိုတော့ခြားနာတဲ့ပရိညင်ကိုပြီးထားတယ်အဲခြားနာတဲ့ပရိညင်ကိုသဘောပေါက်ဖို့ကတော့ main သင်ကတော့ဘုရားကိုကြောက်ရွံ့တဲ့စိတ်ဘုရားရဲ့နာမကြောင့်တုန်လှုပ်တတ်တဲ့စိတ်သဘောကြောက်ရွံ့တဲ့စိတ်နဲ့လေကိုအတွက်ဝိညာဉ်အကျိုးအတွက်အားထုတ်ဖို့ရှိသလိုနော်ကောင်းကင်မှာတနေ့ခရစ်တော်ရဲ့တရားပလင်ရှိမှာဝင်ရမယ်အခါမှာကြောက်မဲ့ဖွယ်သောအကြောင်းအရာတွေရှိတယ်တဲ့ဆိုကိုဒီမှာပေါ်တန်တဲ့အသက်ရှင်ခဲ့တယ်ဆိုရင်ဘုရားသခင်ရှင်မှာကြောက်မဲ့ဖွယ်ရာအခြေအနေတွေရင်ဆိုင်ရမှာပဲဘုရားကြောက်ရွံ့တဲ့သူကကြောက်မဲ့ဖွယ်ရာအခြေအနေတွေနဲ့မရင်ဆိုင်ရကြတော့ဘဲနဲ့ဆုရမယ်ကောင်းကင်စီစဉ်ရမယ်နော်ဆိုတော့ဘုရားကြောက်ရွံ့တဲ့စိတ်နဲ့ဒီနေ့ဆိုးညစ်တဲ့အချိန်ကာလကိုကြော်ဖြတ်နိုင်ပါစေလို့ဝင်ကားခြင်းနဲ့ဘုရားကောင်းကြီးပေးပါစေ